Mía. Una mano, qué lástima. ¿Aló? Uyo, ¿Aló? uyo, miala. Ah, Como una, unía, tan sura, parir, para dar una leer. ¿cómo se llama? Ah, ya.
တော့တော့တော့ပေါ့ဗျာဂါတိနဲ့ပဝတိကရေးပြီးတော့လူမဟုတ်သွားတဲ့ဖြစ်စီကတောကဆိုတာဟုတ်ဘယ်လိုအနေထားဟိုဘယ်လိုတောကရဲ့စက္ကရာတွေကဘယ်လိုရဲပေါ့တောကရဲ့ပရိဒီဝရဲ့ဒေါမနသရဲ့ဒုက္ခရဲ့ဥပယာသရဲ့ပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဒါနောက်တစ်ခုဟိုဘက်ကအနေထားကဒီဟိုတစ်ခါကဒီဟာဘာလဲဆိုတဲ့အခါကျတော့ဟိုပေါ့ပုဂ္ဂိုလ်ကိုဆောင်းကျင်နိုင်တဲ့ဖြစ်ပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့အဲခုတင်းချန်းကိုဆောင်းနိုင်တဲ့ဖြစ်ဆိုတာကဒီဖြစ်ရဲ့အဲပကတိအနေထားမျိုးကဘယ်လိုဟိုဘယ်လိုမျိုးလဲပေါ့ဗျာဟုတ်ကဲ့အဲနောက်တစ်ခါเออยายเนี่ยสวยชิบะหาวเบโลขอพี่รอเบหาวยังรู้ขอล่ะเลยป่ะครับโอเคครับโตจะไปได้เอออันนี้ขอให้อาจารย์ตีขึ้นมาได้ป่ะครับโอเคอ๋อเกี่ยวได้ปู่ซาอันใดเช่ป่ะครับอีใส่พี่รอกูป่ะครับทีแล้วโหวนว่าได้ที่ปกติอีท่าที่พอเลยได้ที่ถ้าไม่รู้จะจ้างขึ้นมาได้ป่ะครับโอเคมาครับได้มาโอเคโอเคကဲတော့အရင်စကားထက်အရင်တောင်းဆိုတာထက်နောက်တောင်းဆိုတာဟာတော့ဟိုလေကောင်းပါနေကြနော်တမားတောင်းဆိုတာကတော့ကိုကနေပြီးတော့အဖရာလည်းပဲဖရဲဟာလည်းပါကူလုံးရရပါပြီးသားတွေဖြစ်နေတာဖြစ်တဲ့အတွက်အဲဘယ်စိတ်ချပြီးကြလားအဲသူတို့မြင်တာကိုပြောပြပေးဖို့ပဲလိုပါပါဗျာနော်တမားနဲ့တမားဟုတ်လားချက်၅ချက်ဆိုတာလေတမားနဲ့တမားအဲ့ဒီချက်ငါချက်ကတော့သူရှိပြီးသားဟာကိုပဲကျိုးတော့တရုတ်ထုတ်ပြတဲ့သဘောမျိုးလောက်တယ်။တရုတ်ခေါက်လိုက်တဲ့အခါငါချက်ရတယ်ဆိုတာတရုတ်ပေါ်ပြန်တော့။တမန်တမန်ပြောတာပါဗျာ။ခုနကတော့ဇာတိရဲ့ကုတိရဲ့လို့ဆိုရဖြစ်ရတဲ့ပိုင်းကတော့သူကအချောက်လုံးကြီးအမြင်ပါတယ်ဗျာ။ဟုတ်ပြီပြုပေးပါတော့ဗျာ။အချောက်လုံးကြီးအမြင်ပါခဲ့ကြတာဟာဗျာတော့အဲကျောင်းလေးမနေ့ကခင်ဗျားနေ့ကလာတော့ပြောခဲ့တဲ့စကားနဲ့နည်းနည်းဆက်သပါတယ်အဲ့တော့ဘာပြောခဲ့တာလဲဟောနိဗ္ဗာန်ရောက်တာကိုမသိကြဘူးလို့နိဗ္ဗာန်ရောက်တာကိုဘယ်သိမလို့လို့ဒုက္ခရောက်တာပါမသိတာကြီးပဲသူကပြောခဲ့တယ်လေတကယ်တော့နိဗ္ဗာန်ရောက်တာနဲ့ဒုက္ခရောက်တာအတူတူပါပဲလို့အကောင်းရောက်တာနဲ့အဆိုးရောက်တာပဲခွာပါတယ်ပေါ့နော်အကောင်းရောက်တာကြတော့နိဗ္ဗာန်ရောက်တာလို့ပြောပြီးတော့အဆိုးရောက်တာကြတော့ဒုက္ခရောက်တာလို့ပြောတာပါလို့အကောင်းရောက်တာအကောင်းလုတဲ့လူကအကောင်းရောက်တာပေါ့လို့နော်အဆိုးလုတဲ့လူကအဆိုးရောက်တာပေါ့နော်အကောင်းလုတဲ့လူဆိုတာကံကောင်းလို့ဆိုတဲ့ဒီအရိယမဂ်ကံပေါ့နော်ဘုဒ္ဓရာကံပေါ့ဗျာနော်အဆိုးလုတယ်လို့ဆိုတာကတော့ဒီကာမယူပါအယူပါအကုသိုလ်အကုဖြစ်တဲ့ဒုက္ခကံလောက်တာကိုဒါအဆိုးလုတာပြောတာပေါ့နော်အဲအကုသိုလ်ကံနဲ့အဆိုးမဟုတ်ဘူးလားကာမကုသိုလ်ကံလည်းအဆိုးလားယူပါကုသိုလ်ကံလည်းအဆိုးလားအယူပါကုသိုလ်ကံလည်းအဆိုးလားလို့ပြောချင်းစရာရှိတာပေါ့ဗျာတော့ဘာလို့လို့ဆိုတော့အဲကာမကုသိုလ်ကံလောက်ရတယ်ဆိုတာကိုကအထက်တည့်ရနေပြီးတော့ဒီဘေးကန်းရတယ်လို့ကုကြီးရတယ်လို့ဆိုတာလောက်ရတော့တကယ်တော့စိုးရတယ်မတူဘူးရတော့စိုးရတယ်မတူအဲသိချမ်းသာပြန်ဖြစ်တာပေါ့တော့နောက်တစ်ခါယူပကံလို့ပါတော့လောက်တဲ့စင်လည်းပဲစိုးရတယ်မတူဘူးပြတော့သူကပြောစင်တော့သူ့ဘလို့ပါသိကအတော့ချက်မဖြစ်တယ်လို့ဖြစ်တယ်ဆိုတော့စိုးရတယ်မတူအိပ်ပါကုသိုလ်ကံလည်းပဲအဲ့ဒီတိုင်းပဲတခါတော့ပို့ပြီးတော့ကိုသူရတယ်သူပေါ်လာအဲ့တော့အဲ့ဒီအိပ်ပါကုသိုလ်ကံဆိုးတယ်ဆိုတဲ့အကြောင်းဒီပါကုသိုလ်ကံဆိုးတယ်ဆိုတဲ့အကြောင်းကာမကုသိုလ်ကံဆိုးတယ်ဆိုတဲ့အကြောင်းကအာကံတူတွေလို့ပြောရတဲ့အခါမှာသိဖို့ခဲရင်တာပေါ့နော်ဘာလို့လဲဆိုရင်တော့တလောကလုံးကပြစ်တာကမကောင်းတာလုပ်တဲ့သူတွေကတော့အဲဆက်သူတော့ခုလေတို့ညတက်ကိုသတ်တယ်တို့သူများအိမ်ဆောင်သားများတွေကိုပြစ်ခဲ့တယ်ဟုတ်တော့
as lo tu myo re da lain da sae da re ne bau ka hou sa re ne tu da tu lou de lo ka ha re sa ma kaw ne kan lo ti ja da be ma kaw ne kan lo ti ja da sa ga ho ba da ta ya ta hai lo tu lo no kriya le ai lo myo ha go da ma kaw ne ha lo ti da sa ku pyo ba le ja ဘုရားလည်းအဲဒီလိုမျိုးလိုကိုတာတွေထူတာတွေလိုတတ်တာတွေဖြတ်တာတွေလိုဆိုတဲ့ဟာတွေပဲ။ဘာကောင်းတဲ့ကံလောက်တာလို့ဆိုတဲ့အကြောင်းပိပိသကပြောတာပါလေ။ဟုတ်လား။အဲဒီလိုဘာကောင်းတဲ့ကံလို့ဆိုတာတွေကအကုသို့ကံနေမဲ့ဘာကောင်းတဲ့ကံလို့အတိများတယ်ကံတော့။ဟုတ်ပါဗျာ။ဒါမှကုသို့ကံဆိုရင်ဘာကောင်းတဲ့ကံလို့အတိကြဘူး။ဒီပါကုသို့ကံဆိုတဲ့ဘာကောင်းတဲ့ကံလို့အတိကြဘူး။အဲဒီပါကုသို့ကံလည်းဘာကောင်းတဲ့ကံလို့ပြီးကြဘူးကံတော့။အဲ့တော့သလောက်ကလည်းဝင်တည်တာじゃတော့အဲတို့တို့ပဲအဲ့ဒီဘိုက်ဆန်အလေးနည်းနည်းဖွင့်ပါအဲ့ဒီမကောင်းတဲ့ကံလို့အဲ့ဒါတွေကိုပြီးဖို့ရန်ပါလို့တည်းလို့လောကပြီးဖို့လို့တည်းဒါကြောပြောလာပါလေနော်မှန်ပါဗျာလောကဆိုတာကလူတယောက်နဲ့တယောက်ရဲ့ချိတ်ချက်တာလောကလို့ပြောတယ်မဟုတ်လားမှန်ပါအဲမိဘနဲ့သားသမီးနဲ့ချိတ်ချက်တာလည်းလောကပဲတယ်နေမရချိတ်ဆက်တာလဲလောကပဲဝိဉ္ဇဉ်ချင်းချင်းချိတ်ဆက်တာလဲလောကပဲအဲမိတ်ဆွေချင်းချင်းတခါလဲရောက်တူပဲဒီလုပ်တဲ့ခါလေးမှာချိတ်ဆက်တာတွေလည်းပဲလောကပဲเนาะတခြားဘသူနဲ့ဖြစ်ဖြစ်လူချင်းလူဟာဒါချိတ်ဆက်ရှိတာတဲ့ပေါ့เนาะလူချင်းလူချိတ်ဆက်ရှိတာတွေပါဒီချိတ်ဆက်ရှိတာတွေကိုလောကလို့ခေါ်တာအဲ့လိုပြောတော့ဒါပြောတယ်ပေါ့เนาะအများစုကလည်းပဲအဲ့လိုမျိုးခက်ချင်တယ်တော့သိကျင်တတ်ကြပါလေကြာသိကျင်မလို့လဲအတိအကျတော့သိဘူးဗျာသူ့ကိုယ်သူလူလောကပါလို့ဒီလိုပဲသိတာပဲကြာတော့လူလောကဘယ်လိုနေတယ်လို့မသိသူ့ကိုယ်သူလူလောကသားလို့သိရဆိုတာလောကသားသူပဲပေါ့ဘာလို့လောကသားဖြစ်တာလို့မသိဒီလောကတည်းမှာနေလို့ဒီလောကတည်းမှာဖြစ်လို့ဒါကြောင့်မလို့လောကသားပေါ့ဥပမာတစ်ခုပဲအခုဘုကုံးမြုပ်ပါနေတဲ့သူတွေဘယ်လိုပြောမလဲဆိုတော့ဘုကုသားလို့ပြောတယ်လို့ပေါ့ဗျာတော့တကယ်တော့ဘုကုံးမြုပ်ပါနေဦးတဲ့ဘုကုသားဘုကုံးမြုပ်ရဲ့ဒီကံကလနာကိုလိုက်တာဖြစ်ပါဘုကုသားပေါ့တော့အခုဘုကုံးမြုပ်ရဲ့ရက်ွက်တွေထဲမှာသိရပဲဟောနန်းတော်ကရက်ွက်အားသိနန်းတော်ကရက်ွက်ရဲ့ဒီကံကလနာလိုက်နေပါနန်းတော်ကသားပေါ့တော့သို့မဟုတ်ရင်တော့နန်းတော်ကသားအပြက်ပေါ့တော့ဘုကတာအပြက်ဆိုပြောတော့ပေါ့တော့အဲ့တော့လောကသားလောကသားလို့ပြောရတာလောကလည်းမသိပဲနဲ့လောကသားလို့ပြောရတာပေါ့နော်လောကဆိုတာလူတွေနဲ့ချိတ်ဆက်နေတာလို့တော့အတိုင်အမြန်ပြီးတယ်ချိတ်ဆက်တာကကဲမင်းကအဲ့ဒီလူတွေကိုဖက်ထားတာလည်းမဟုတ်ဘူးအဲ့ဒီလူတွေကမင်းပေါ်မှာခွာတိနေတာလည်းမဟုတ်ဘူးဟုတ်တော့လားနော်ဘယ်လိုချိတ်ဆက်ကြတော့ပေါ့နော်အဲ့လိုမျိုးလို့မေးဆိုဟောဘယ်လိုချိတ်ဆက်တယ်လို့မသိပြန်ဘူးရတော့လူတယောက်နဲ့တယောက်ချိတ်ဆက်တယ်ဆိုတာကအပြုနဲ့လည်းချိတ်ခတ်တယ်ဟုတ်တော့မလားအပြုနဲ့လည်းချိတ်ခတ်တယ်အနေနဲ့လည်းချိတ်ခတ်တယ်ဗျာတော့ဟုတ်တော့လူတယောက်နဲ့တယောက်တွေ့တယ်ဆိုရင်ပဲသူတို့ကနေပြီးတော့အပြောလည်းပဲစကားလည်းပဲပြောလိုက်တာပဲပေါ့ပြောခွင့်ကြုံရင်ပေါ့နော်အပြုမူလည်းအပြုမူခွင့်ကြုံလို့ရှိရင်မြုပ်မူပေးလိုက်တာပဲပေါ့နော်အနေထိုင်လည်းဒါကလည်းဒါသူ့ကိုအနေထိုင်ဖြစ်နေမျက်နှာအနေထားလေးပြပြီးချိတ်ချက်လိုက်တာပဲပေါ့ဗျာတော်ဝင်တော့မျက်နှာအနေထားလေးကအဲသတိအနေထားလားဟုတ်တော့ပါဗျာသူ့ရန်လုံးမဲ့လူအနေထားမဟုတ်ဘဲနဲ့မိတ်ဆွေအနေထားပါလို့ဆိုတော့သူအနေထားလားရှိမှာပဲမဟုတ်လားဗျာနော်အဲအဲ့ဒါတကယ်တော့အချိတ်ချက်ပဲဗျာနော်ဒါသူ့ဘက်ကသူဖြစ်နေတာလားလို့သိရင်ခုနကလို့သူ့ကိုဒါလူသားတယောက်ဖြစ်နေအသိပတ်ပြုပြီးတော့ချိတ်ချက်တာကဒါမိတ်ဆွေအနေထားပါဗျာနော်သူ့ကိုလူသားတယောက်ဖြစ်နေအသေးမှမပြွေးနဲ့ဆိုချက်သူ့ကိုရန်သူတယောက်သဘောမျိုးလိုလိုမျက်နှာထားပြီးတော့ချိတ်ဆက်လိုက်မယ်ဆိုချက်ဒါရန်သူအနေထားပဲမဟုတ်လားဗျာတော့အဲအဲ့ဒီမျက်နှာနေမျက်နှာထားဟာအလို့လျောက်ဖြစ်တာလားဆိုမဟုတ်ဘူးဗျာတော့အလို့လျောက်ဖြစ်တာလားဆိုမဟုတ်ဘူးသူကနေပြီးတော့ဒီသူ့ရဲ့အပေါ်မှာမှိုင်းဝင်ထားတယ်ဆိုချက်ရဲ့သူ့မျက်နှာအနေထားကဘယ်လိုဖြစ်မှလဲတော့တော်သူမြတ်တာအနေထားတဲ့ဒိမြတ်တာအနေထားပဲဖြစ်မှာပေါ့လားဥပမာခုခေတ်မှာပြောကြဆိုရကဲစိတ်ကောက်ကြီးရဲ့တက်တည်လာတယ်လို့ဆိုရှင်ပဋိသေတောင်တနည်းကဘယ်လိုပြောလဲဆိုတော့ထိတ်သွားတာပဲလို့ပြောတော့မဟုတ်ဘူးနော်အဲ့
အဲဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သူတို့မျက်နှာအနေထားဗျာနော်မှန်ပါတယ်သူတို့ကနေပြီးဟာခင်ဗျားတို့ပဲသွားကြမလို့လဲဗျာအဲအဲနှုတ်ဆက်လိုက်တယ်ဆိုတော့နော်နှုတ်ဆက်လိုက်တယ်ဆိုရင်တော့ဘာမှမဖြစ်ဘူးတော့ဗောနော်သူတို့ကကိုယ်ကိုယ်ရန်သူတစ်ဖက်အဲဘယ်ကလူတွေလည်းမသိဘူးဒါငါတို့ဆိုကြမယ်အဲရန်လုတဲ့အခါမှာစိတ်တွေကိုခိုးပြီးတော့ဘယ်ဟာပို့နေတဲ့လူတွေလားမသိဘူးဘယ်ဟာယူနေတဲ့လူတွေလားမသိဘူးဆိုတာမျိုးနဲ့သူတို့ကကိုကြည့်ရဲ့အနေထားမျိုးဖြစ်လာတဲ့ဆိုကိုကိုယ်ကကိုယ်ကသတိမျက်နှာအနေထားမဟုတ်လားဟုတ်ပါရဲ့ဗျာအဲအဲ့ဒါကိုကအခြေချက်ပြက်နေတယ်လောကကပြက်နေတာလို့ပြောကြတယ်ဟုတ်ပါဗျာသူကြည့်လိုက်လို့သူကကိုယ်ကိုမျက်နှာနေမျက်နှာထားတယ်ဆိုလို့ချင်းဒါလောကပြက်နေတာနော်အဲလိုပေါ့တာလောကကိုအတိကြောင်ဗျာနော်ဟုတ်ပါအဲဒီလောကမသိတာတော်တော်ကိုနစ်နာတယ်လို့ပြောပါမှာဗျာနော်ဟုတ်ပါဗျာအကိုအိမ်တော့နေနေပါရဲ့ကိုအိမ်နေနေတာနဲ့တော့ပါကိုအိမ်ရဲ့တယောက်နဲ့တယောက်အချိတ်ချက်ကိုသိတဲ့သူရှိတယ်လို့မသိတဲ့လူလည်းရှိတာတော့မှန်ပါဗျာအာငါမနဲ့ငါတို့ကမျိုးချင်မဟုတ်ဘူးလေဆိုတာမျိုးပေါ့ဗျာမှန်ပါဗျာတော့မဟုတ်ငါငါကိုနဲ့ငါနဲ့ငါမျိုးချင်မဟုတ်ဘူးဆိုတာမျိုးလို့ပေါ့ဗျာတော့မှန်ပါတကယ်တိုင်းဆိုရင်တော့ပြောရမှာအဲ့လိုပါတော့ဟိုကျုပ်ရဲ့ပန်လေးကြောင်းမှာနေတော့မှာပန်လေးကြောင်းမှာစနေတော့ပေါ့တော့အစ်စိတော်နေထွက်လာပြီခဲ့စနေတော့ဟိုတည်းမုံရွာကဟောဖို့ဆိုတဲ့ပကြီးမာလေးတယောက်တော့သူဟိုအကြောင်းကိုခဏလောက်လိုက်တာလိုက်နေပြသည်သူပြောတာနဲ့ဆိုတော့ကိုသူကနေပြီးချိန်ချက်ပြလိုက်တာနဲ့အဲနေပါဗျာသူပြောခေါ်လာခဲ့တယ်ပန်လေးကနေပန်လေးရောက်တဲ့အခါကျတော့သူဆယ်ရက်လောက်တလားလားနေပြီးသွားတယ်နေပြီးသွားတဲ့အခါကျတော့သူ့ရဲ့ဆရာဒီကိုသွားမယ်တဲ့သူ့ဆရာကရန်ကုန်ရဲ့အမှုပညာကျောင်းမှာမိကျဆရာလုပ်တယ်ဆရာနဲ့သူကတကြည်ဆရာပဲသွားမယ်ဆိုပြီးတော့သူသွားရှာတယ်ဆရာသွားရှာတော့အဲ့ဆရာမရှိဘူးဘယ်ရောက်နေတုန်းလို့ဆိုတော့တညင်ရဲ့ဘုန်းကြီးကျောင်းတစ်ကျောင်းမှာရောက်နေတယ်တဲ့သူတို့ရွာဘက်ကဘုန်းကြီးတဲ့အဲ့ဒီကျောင်းမှာပဲသူကပြန်လုပ်နေတယ်ပေါ့နော်အဲဒါနဲ့သူအဲ့တညင်ကိုပဲသူတွားလိုက်တာပေါ့အပြနာကိုနေပြီးကြလားတော့ပြီးပြန်နေတယ်ဆိုလို့ထောက်နေကျင်နေပေါ့အဲ့လိုဆိုတော့တင်းနေရဲ့သုံးရက်လောက်နေတဲ့အခါကျတော့ပေါ်ပြောတယ်နေနေခွာပေါ့အဲ့လိုဆိုငါတို့ကကြောင်းအားပြက်နေတာပေါ့အဲ့ဒါသူပြောတယ်အဲ့လိုကတော့ဘုခင်ညွန့်ကဟိုရင်းရှိသေးတယ်အာနာရှိသေးတယ်ဘုခင်ညွန့်ကိုပဲအကြောင်းအကြောင်းပြက်နေတာกว่าเป็นเบลูเออมันเป็ดตาบาเนี่ยแหละป่ะจนอยู่บาบาเอ๊ะงาซุรู้สิยะยัดตอกเนี่ยแหละเอ๊ะยัดตอกเนี่ยล่ะแหละยัดใส่กว่าป่ะไอ้นี่ยัดใส่ยัดปลิ้นนี่ติดตาเลยติดตาเลยงาแหววๆไปเนี่ยอ่ะป่ะอ๋อไอ้ตรุบุญนี่โหตรุบุญนี่แหละเว้ยตะคราเรอนุปัญญาแหละเนเน่ซะရှင်နေပါလေမရတဲ့သချင်းလို့သိမှရှိဘူးကွာအဲအဲ့လိုပဲပေါ့တော့သချင်းလဲဆိုတယ်အလူကတော်တဲ့ပုံရှိတယ်ဒါဒီဘက်ကလာပဲဆက်ပြတယ်လို့ဒီဘက်ကလာပဲပြအဲ့လိုလေးပါတယ်အဲ့တရတတိယပေါ့နော်အဲ့ဒါအဲ့လိုလေးနဲ့သူကရက်တွေပဲဖြီးပြီးတော့နေပြီးတော့ပြီးတော့မှပါတယ်ဒီကိုဒါငါရဲ့ကိုယ်စလားဦးလေးစလားအဲ့လိုမျိုးလေးပေါ့ဗျာသုံးပါတယ်ပြီးတော့တဲ့ရဟန်းကဘုန်းကြီးတွေပွားတဲ့တကယ်ဘုန်းကြီးတွေတဲ့ကျောင်းတန်ဘုန်းကြီးတွေပွားတယ်အဲ့ဒါမဲ့သူတို့ကနေပြီးတော့မိမတွေနဲ့ချိန်ချိန်ပြီးတော့ဘယ်လိုကျောင်းလာလာပြီးအိတ်တာပွားတယ်ဟုတ်တော့တခါလေကားလေးနဲ့သူတို့ကိုယ်ပိုင်ကားလေးနဲ့လာတာတဲ့ကိုယ်ကားလေးနဲ့ခါရတင်နာယုံရပြားတဲ့အဲယုံပြီးလာတာဒီကြတဲ့အခါကျတော့အဲကျောင်းရောက်တဲ့အခါကျတော့တင်နာယုံလေးဖြေတဲ့ဖြေလိုက်တာပေါ့နော်ပြီးတော့အဲ့သူနဲ့အဲအိမ်မကူမိမကချိန်မိတာလေအဲ့လိုလာလာပြီးအိတ်တာပွားတယ်ဘယ်ကြောင့်ဘယ်ကြောင့်ဘုန်းကြီးတဲ့အဲ့လိုပြောတော့ငါတို့ကျောင်းကအပြက်ကြီးပွားပေါ့မင်းတော်မကောင်းဘူးဖြစ်သွားလိမ့်မယ်ပေါ့မနေနဲ့လို့အဲ့လိုပြောတော့ကျောင်းက15ရက်ကကျဲဆိုပဲဗျအဲ့ဒါကျဲကြီးဘာမှလည်းမထွန်းကားဘူးပေါ့နော်အဲ့အဲ့လိုမျိုးလို့ဆိုတော့လည်းဘယ်ထွန်းကားပါမလဲတဲ့ပေါ့နော်အဲရေဆိုလို့ရှိရင်ပေါ်လိုက်တာဆိုတဲ့အကြောင်းလေးကိုဟိုအကြောင်းကအနေထားလေးနဲ့ကျုပ်တို့အကြောင်းကအနေထားလေးနဲ့ပြောရတာပေါ့နော်ပြောရပြောရရေဆင်းလို့ရှိရင်ရ
ီဘက်ကိုပြင်ပြီးတော့ရန်အကနေရောရောရောနဲ့မသိနဲ့ဘာလို့ဆိုတော့အဲဒီကြောင့်လေရေသိပ်ပေါ်တာမဟုတ်ဘူးပေါ့ယူဆက်နဲ့ပြင်ပြီးတော့တို့ကနေလှုပ်နေတာပေါ့အဲလို့ဆိုတော့ဒီလိုတလူတစ်ခုတည်းထည့်ပြီးမှအဲဒီထဲနေခပ်ပြီးတော့ခြေအဲလိုပြောရတာပေါ့နော်အာဒီကြောင့်အဲ့လိုပြောရတာဟိုကြောင့်ပါတယ်ဒီကိုဝဲဖွင့်ထားပြီးတော့ဒီလိုသိတာပဲသိပြီးနောက်ဘယ်တော့ပြန်သိတော့တာပဲလေကဲအရေးအလည်းဘယ်ကနေလာပြီးတင်းညမရက်နေဘယ်ကနေလာပြီးဘယ်လိုပေါ်မှန်းတော့မသိဘူးပေါ့ဗျာဘယ်လိုလဲတော့အပြက်ကြောင်းဆိုတဲ့သဘောမျိုးပြောတာပေါ့ဗျာတော့အဲ့ဒီမောင်ပိုးဆိုတဲ့သူကလည်းပြန်လာတယ်ဗျာကျိုးကြောင့်အပြန်လာတော့ကဲလို့စဉ်းစားမင်းကတော့ငါဧည့်တယ်မဟုတ်တော့ဘူးနော်လို့အကြောင်းသားလို့ရတော့ပါလို့အကြောင်းသားလို့လို့ရှိရဲ့မင်းလည်းမင်းတာဝန်လေးနဲ့မင်းလို့ရပါလို့ဆိုပြီးတော့ကြောတာကိုခွဲလိုက်တာပေါ့နော်မှန်ပါအဲမင်းကမက်ခင်းကြရဲ့ငါစားဖို့တော့ကိုရအတွက်ချက်ပါပြုတ်ပါပေါ့နော်ပြီးတော့သုံးစားတော့ဟုတ်ပြီလေမင်းတော့တာလို့ထင်တယ်အဲသူလည်းပြောပြီးတော့တရားရပါတော့ပေါ့နော်အဲတော့မင်းကလည်းနက်စာတာလို့ပါပြီးသွားပြီလို့ဆိုလို့ရှိရဲ့အဟိုနက်စာပြေးပြီးခေကျော်ပြီးသွားပြီလို့ဆိုဖြစ်ရဲ့အဲ့ကြရတော့မဲအားပါပြီအားသွားတယ်ဆိုရင်ငါရှောင်းဝိုင်းနေပါလို့ပြုပြင်ကြရတယ်အားယူရခွာလို့မျက်တည်မရှိရမဲ့နေရာရှိနေဆိုရင်မျက်တည်ကိုဟိုအကုန်းနေဖြစ်နေတဲ့နေရာဆိုရင်နည်းနည်းဖြည်းပြင်းနေဖြစ်နေတဲ့နေရာဆိုရင်နည်းနည်းပို့ဟုတ်ရတာအဲ့တော့2နာရီလောက်တော့မင်းအဲ့ဒါတော့အကျော်ပြောတာပေါ့နော်အဲ့ဒါဟာငါကျောင်းရဲ့မင်းလုပ်နာမယ်လို့အဲ့ဒါပြီးသွားပြီလို့ဆိုရင်တော့9နာရီလောက်တိုင်ပါပြီလို့9နာရီလောက်တိုင်ပါပြီဆိုရင်တော့နေစာပြချက်တော့အဲ့လိုပေါ့နော်ဒါနေစာချက်တာမင်းလုပ်တာအဲ့နေစာချက်ပြီးသွားရင်ငါ့ကိုနေစာကျွေးနေစာကျွေးပြီးသွားလို့ရှိရင်မင်းလည်းနေစာစားစားပြီးသွားလို့ရှိရင်ညစာကိုချက်ထားပေါ့လို့အဲအဲ့ဒါဆိုဆက်တဲ့နိုင်ွယ်ဆက်နိုင်ကြိုက်ပါပြီွာလို့အဲ့ဒီကနေပြီးတော့နောက်တစ်ချိန်လုံးမနဲ့ပြာမနဲ့အထိအမင်းအချိန်ကြီးွာလို့ပြင်ကြိုက်လို့ပြောနေလို့ပြောထားတယ်ဒါသူနေကြုံနေရောစီကန်းတတ်မှတ်တာပေါ့ဗျာနေရောက်သေးနေတာနော်နေရောက်သေးပြီမဲ့လို့လည်းပဲတယောက်နဲ့တယောက်ရဲ့အချိန်ဆက်ပဲပေါ့နော်တကယ်လို့မှသူကြုံကိုမနဲ့သာဟုတ်ဒီပါတီမတွေ့ဘူးဆိုရင်ပြည့်နေသာဟုတ်ဒီပါတီချက်မတွေ့ဘူးဆိုရင်ပြည့်အခုနကပြောခဲ့တဲ့နေ့စားနဲ့နေ့စားကြားထဲမှာအားနေတဲ့နှစ်နာရီလောက်ကလေးမှာတကယ်ကြီးမလဲဘူးအဲမြတ်မထိုးဘူးအမြင်မပေါက်ဘူးပေါ့နော်အဲသူလို့ရှင်တာပဲလုံနေတယ်ဆိုဖြစ်သူစီကမ်းပေါက်တာနော်ဟောအဲ့လိုမျိုးလို့မင်းကစီကမ်းပေါက်တယ်သူ့အဲ့ဒီစီကမ်းမချပေးသူလည်းလုံတယ်ဗျာအဲ့ဒီတိုင်မှာပဲသာတော်ဆိုရင်ဟင်းကိုမချက်တာဘူးဒီမချက်တာကျုပ်ကလည်းဟင်းချက်ကြီးပြောတာပေါ့နော်ဒီမျိုးကိုလိတယ်ဟာကွာလေထားပြီးကြလားညမချက်ပြောများလေးဤချုပ်ထားပြီးလူချင်းကျက်တော်လေးနဲ့စီလေးနဲ့ဟိုဒါလည်းမိဖို့တယ်ပြီးတော့စလိုက်တော့အဲ့ဒါဆိုရင်အဲ့ဒီအရွက်တွေပါလေလည်းပဲထည့်ပြီးတော့သပါလို့သားတို့ကတော့ရှင်လဲဤချက်ထည့်ပြီးတော့တော့အဲ့ဒါလေးကတခါလဲနှက်သွားပြီလို့ဆိုလဲအဲ့ဒီရေနွေးတွေရေနွေးတွေထည့်လိုက်ပါလို့လက်ထည့်လိုက်လို့ရှင်လဲရင်းပြစ်သွားတာလေဆိုတော့ကောင်းပြီပွက်ပြီဆိုပြီးစတဲ့ကတော့ချတယ်ပြီးတော့နောက်ကျတော့သူကသူချက်တတ်သွားပါလေသူပြောတာတည်းမကတော့ပဲပေါ့နော်အတူဟင်းကလေးတွေစားလို့လည်းကောင်းပါရဲ့အတူချက်တဲ့ဟင်းကြီးလေးရင်းတော့ချက်တော့ပါဘူးသူကတော့သူ့အိမ်တော့ဆိုရင်တော့သူတယောက်တည်းပဲယောက်ျားလေးဖြစ်တာဆိုတော့နှမတွေပဲရှိတာဟုတ်ရေချိုးပြီးရင်ကိုပဲလုံးဝရေချိုးတဲ့ရေလဲအုပ်ကလိုက်တိုက်ထားရတယ်ရေချိုးတဲ့နေရာမှာသူကအဝတ်လဲပြီးတိုင်းလာရအဲကောက်ညစ်တာတောင်သူလုံးခဲ့ဘူးသွေးသားပြီးလည်းဗကမများသူမသိဘူးအဲ့လိုပြောရင်လားအိမ်လုံးဘာမှမလုပ်ဘူးပေါ့အဲတာကြီးဆိုတဲ့ကကြာလူကလည်းလိုက်ကြအဲ့လိုလုပ်တာပေါ့အမင်းကအိမ်မှာဘယ်တော့ကျေးဇူးပြုပြီးတော့နေလို့လဲလို့ဖြစ်တော့ဘာလုပ်လို့သူကကြည့်ဆွဲနေရပဲတဲ့အဲ့ဒါဆိုရင်တောင်တန်းသာသနာပြုပုံကြီးသေးတဲ့ခါမိုးရွာလားတည်ရဟုတ်အဲ့မိုးရွာလာတည်တဲ့အခါကျတော့မိုးရွာသိတော့ဖြစ်တဲ့အဲ့တော့ဒီပရင်းနေရပေါ့နော်အဲပုံရံဘွဲကြီးအကြီးကြီးချတယ်ဆိုတော့ချတယ်ကွာသူ့ကိုပုံလောင်းတင်တဲ့ဟိုဘယ်မှာလိုက်ပြတာခေါ်မှာပေါ့အဲ့ဒါအလုတ်ခိုင်းတာတဲ့ဒါအဲ့ဒီဟာကိုသူကြီးဆက်ပြီးတော့လုံလိုက်တာအဲ့ဒါကိစ္စနေရပြီးတော့အိမ်သူ့ကလေးမိုးပေးဘူးရဲ့
ကတားပဲလို့ဟူတယ်တာအဲ့ဒီဘာမှမဟုတ်ဘူးတဲ့အဲ့လိုပြောတာအေးမင်းကလူကြီးတဲ့လောက်တာပဲဆိုတော့မင်းအရှင်ကြီးယူတာအဲ့လိုမင်းလောပဲဟာရီတော့မင်းကမလိုက်တာပဲနဲ့ဆိုတော့အဲ့လိုလေးပေါ့အေးငါတို့ကြောင်းမှကြာရင်တော့မင်းအဲ့လိုမဟုတ်ဘူးတော့ဆိုတော့အဲ့လိုလေးနဲ့လူနဲ့ကြောင်းနဲ့စီကံလေးထားပါပြီဟုတ်တယ်ဗျာအဲဆက်နှစ်နာရီလောက်ဆိုရင်တော့သူကတစ်ခါပတိထွဲတာလေးပြင်းတယ်ပြင်းတင်ပြီးတော့တစ်ခါလည်းလာခက်ကျောင်းကနေခတ်သွားတာအဲညနေ9နာရီလောက်မှသူပြန်ရောက်တာလေပကြီးလိုက်ဆွဲနေတာတော့အဲပြောချင်တာကတော့ဟိုဘာတွေကတော့အခင်းကျင်းနေပါဒီမှာပြောချင်တဲ့ point လေးကိုအခုပြောတော့မယ်သူကလမ်းမှာသူ့လည်းပဲကြားတော့အဲဈေးဝယ်ရလဲသွားရတာဟိုရတော့သူ့တီးတဲ့လူတွေကရှိတယ်တစ္စမနှုတ်ဆက်ရတူအဲ့လိုတူကတူပကြည့်ပြောလို့ဆဲမှာဆိုတဲ့ခါမျိုးလေးပြန်လာပြီးတူသွားနေတာလေအဲ့တော့ဂျန်နဲ့လူတွေကတွေ့လည်းပဲသူနှုတ်ဆက်ကူတာတော့တဲ့ဒါဆိုရင်ကောင်းပါမလားနော်ပဲသူကအတိဆိုရင်တော့ပြေအတိရဲ့လက္ခဏာကိုပြရမှာပေါ့နော်ရှင်းပြလိုက်ပါလားဟုတ်တယ်နော်ဘာမို့ခေါင်းကြီးပြလိုက်မလားဟုတ်လားအဘယ်ဘယ်သွားမလို့လဲအဘယ်ကလာလဲလို့ကမျိုးလေးနဲ့နှုတ်ဆက်လိုက်မလားဖြစ်ရမှာမဟုတ်လားဗျာအဲလူချင်းလူချိတ်တဲ့ပုံအကြောင်းပြောပါတယ်နော်အဲခုနကလူစိတ်စိတ်ကြီးဖြစ်သွားပြီလို့ဆိုတယ်ပြောကြတော့တာဗျာပြတ်ထရလူတွေပေါ့နော်ခုကြီးတစားကခုကြီးတပည့်啊ဘယ်လိုညာလို့နေပြောသူ့ပြောတဲ့အခါကျခုလားနဲ့ပေါ့နင်းသူပြောရှာပြောမယ်သူမလုပ်တာဘူးဗျာအဲတချို့ဆိုလဲတွားလဲလူပြိုဗျာအဲ့ဒီတော့ကတော့တချို့ဆိုလို့ရှင်ဈေးဝယ်သွားလို့ရှင်တခါလဲသူ့ကိုတော်နေပေါ့နော်ဟိုတစ်ဖက်ဈေးဆယ်တွေကနေပြီးတော့ဟိုဖမ်းတဲ့သဘောမျိုးလေးတွေပေါ့နော်အဲ့လိုလည်းပဲသူဘာမှဟိုလည်းမဖြစ်ဘူးတခါတခါကားပေါ်မှာအတူတူစီးကြတယ်ဆိုရင်လည်းပဲအဲသူ့ကိုလည်းပဲအမတန်ဟိုလည်းမဟုတ်နဲ့ယဉ်ကြီးဖြစ်ခင်တဲ့အနေအားမျိုးလေးတွေနဲ့ဆက်ဆံကြတာတွေလောက်တာပေါ့ဒါလည်းသူ့ကိုဘာမှလို့ဘူးသူဟုတ်တယ်ကြည်သမားဆိုတာကြီးကအာယူပါသမားကြီးယူပါသမားကြီးကနော်ယူပါသမားဆိုရင်ရုပ်တွေဝဲသူကထွဲတာပေါ့လားအဲယူပါသမားကြီးဆိုတော့ယူပါဆန်နေပဲသူကဝင်နေတာလို့ဆိုတဲ့အခါကျတော့ဒါဒီသိမ်းဝင်လာဟုတ်နော်အဲဒါစင်တော့အချိတ်ဆက်ကမပြတ်ဘူးလားကနော်ပြတ်တာယူပါသမားအချိတ်ဆက်ပြတ်တယ်လို့အာယူပါသမားကလည်းအချိတ်ဆက်မပြတ်ဘူးလားဗျာဒါမှကုသိုလ်သမားကလည်းပဲသူ့အတွက်ပဲသူကအဓိကထားပြီးတော့ကုတို့လောက်တာဟုတ်ဗျာသူနောင်ဘွားပေါ့ဗျာသူနောင်ဘွားမြည်နေလောက်တာလို့ဆိုတဲ့ခါကြတော့အဲအခုလောကမြင်မှာပါလားဗျာခုလောကလူတွေကိုပေးနေဘလို့ဒီလူတွေရရှိခြင်းလို့ပေးနေတာမဟုတ်ဘူးနောင်ဘွားသူရဖို့ရတဲ့သူပေးနေတာဟုတ်လားတလို့ဆိုရင်ဒီလူတွေနဲ့အဲပေးတဲ့လူတွေချိတ်ဆက်ပြီးပါမလားချိတ်ဆက်နေဘူးအဲအဲ့ဒါကိုပြောချင်တာဗျာနော်သူလိုတာတော့အဲကာမကံနဲ့ကုတို့ကံတွေလည်းပဲဒါကံတို့တွေဟုတ်နော်ဘောလုံးစံလောကနဲ့အချိတ်ဆက်ပြတ်နေတဲ့ဒါမဲ့ဟုတ်လားယူပါကုသိုလ်ကံလက်ကံသိုးတွေဘယ်လိုဆိုးတာကြီးလို့လို့သူများပစ္စည်းပို့လို့လားသူများတက်တက်လို့လားသူများဤထောင်သားများဖြည့်ဆည်းလို့လားသူများကိုလိန်ညာလို့လားတခုမှမလုပ်ပါဘူးရတာကြီးနော်မလုပ်ဘဲနဲ့သူ့လူသိုးလို့ဘယ်လိုကြောင့်ပြောရတာတော့နော်သူကလူသားလေလူသားဆိုတာလူနဲ့ချိတ်ဆက်ရမှာမဟုတ်လားအဲ့ဒီအချိတ်ဆက်ကိုဖြီးဖြီးပြီးတော့အချိတ်ဆက်ကိုခိုင်မအောင်မလုပ်ဘဲနဲ့ဖြီးဖြီးပြီးသွားတယ်ဆိုရင်တော့ဒါလူလို့လို့ပြောရမှာပေါ့လားကံသိုးလို့လည်းပြောရတော့မှာပေါ့လားအဲ့ဒါလေးလည်းအခွင့်ကြုံလို့ခင်ဗျားတို့ဒီအဲကာမကုသိုလ်ကံရဲ့ကံသိုးဖြစ်ဖို့ကံသိုးမှန်သိတာအောင်ယူပကုသိုလ်ကံရဲ့ကံသိုးမှန်သိတာအောင်အာယူပကုသိုလ်ကံရဲ့ကံသိုးမှန်သိတာအောင်အချက်လက်ကိုပြောလိုက်တာနော်သူ့ကံသိုးလို့ဆိုတာဘယ်လိုပြောမှာနော်အဲ့လိုကံစိုးလို့ပြောရတယ်ဆိုတာသူမြတ်ပစ္စည်းခိုးပြီလို့ဆိုရင်တော့အဲသူမြတ်ကိုနစ်နာအောင်လုပ်တာဖြစ်တဲ့အတွက်ကံစိုးပေါ့ရှင်ပါဗျာသူမြတ်တဲ့ကိုတတ်ပြီးသူမြတ်ကိုနှိမ့်ဆက်ညှင်းဆဲပြီလို့ဆိုရင်တော့ဒါကတော့ကံစိုးလို့ပြောရမှာပေါ့နော်အခုအဲ့လိုလဲညှင်းဆဲနှိမ့်ဆက်တာလည်းမလုပ်ပို့တာဆိုတာလည်းမလုပ်လိန်တာကောက်တာလည်းမလုပ်ဟုတ်နော်အဲ့ဒီဒါမှကုသိုလ်ကံယူပါကုသိုလ်ကံအာယူပါကုသိုလ်ကံဘာလို့ကံစိုးလို့ပြောရတာတုံးလို့ပြောရမှာပေါ့နော်ရှင်ပါဗျာဒီကံ၃မျိုးကုသကံ၃မျိုးကိုကလောကီကုသကံ၃မျိုးကံစိုးလို့ဆိုတာကိုပြောသူဆိုလို့ရုပ်တို့ဗုဒ္ဓတပါရှိရဲ့လို့ပြောပါဗျာမှန်ပါဗျာခရိယာလည်းမပြောဘူးမှန်ပါဘူးမွတ်စလင်ကလည်းမပြောဘူး
ไอ้นูอ่ะสิโบ้ไม่เปล่าเตยหรอกเนาะเออจุตุพุทธบาตาแล้วเว้ยทีนี้ยูยาพุทธบาตาแล้วเว้ยไม่เปล่าอย่ากังก้องเว้ยเนาะไอ้ลูกพี่ตะแกเราไอ้ละกังก้องรู้สึกแล้วก็จะเอาแหละโอ้กังก้องสึกไม่รู้เลยเว้ยลุ่นแหนรู้ล่ะเนาะตัวเราโลมาบ่เนี่ยอ๋อไอ้แท้มาผิดจ๋าบ่เนาะตะแกเราสู้บ่ไม่ติยังไม่ลุ่นไหนไปมั้ยลุ่นแล้วเว้ยลุ่นฉินใส่ชื่อล่ะบ่เนาะအလုတ်ချင်းစိတ်ရှိတဲ့အခါကျတော့အကြောင်းအလျောဆိုမလုံနိုင်လို့တာမလုံတာလို့ပြောရမှာပေါ့နော်တကယ်ကတော့ထိုးတာဖြစ်တဲ့အတွက်ထိုးမှန်းကိုသိရလိမ့်မယ်လို့ပြောရမှာပေါ့နော်ဒီကနေ့ကာမကုသိုလ်ကံထိုးတယ်ယူပကုသိုလ်ကံအယူပကုသိုလ်ကံထိုးတယ်ဆိုတာသိဖို့ရလောကသိဖို့လိုတယ်နော်လောကသိတယ်ဆိုတာလူတွေရဲ့အခြေဆက်ကိုသိဖို့လိုတယ်ပေါ့လူတွေအခြေဆက်ဆိုတာလူတယောက်ကလူတယောက်ကိုကုတ်ဖတ်တီးနေတာလည်းမဟုတ်ဘူးလူတယောက်နဲ့တယောက်ကိုဖက်ရနေတာလည်းမဟုတ်ဘူးလူတယောက်နဲ့တယောက်ဟာတခါတည်းလက်ချင်းတွဲပြီးအမြဲရှောက်နေတာလည်းမဟုတ်ဘူးဘယ်လိုချိတ်ဆက်တာတို့ဟောခုနပြောသလိုဟိုမောင်ဖိုးသူ့ဟာသူ့လမ်းသူ့သွားနေတယ်ဟုတ်နော်သူ့တည်တဲ့လူတွေကနေပြီးတော့ပြုတ်ပြလဲသူကပြုတ်ပြလည်းမဖြစ်ဘူးဟုတ်နော်အဲ့လိုတည်တဲ့အကြောင်းအထိတ်မှတ်ကလေးနဲ့ပြလဲပြတာလဲသူကအတိမတ်မပြူဘူးဟောအဲ့လိုဖြစ်တာပေါ့နော်အဲ့လိုဖြစ်တာဆိုတဲ့အခါကျတော့ဒါအချိန်ဆက်ပြတ်တာပေါ့ဘာလို့အချိန်ဆက်ပြတ်တာလို့သူကပကြီးသမားဖြစ်လို့ပေါ့နော်အဲပကြီးသမားဖြစ်တဲ့အခါကျပကြီးသမားကဟိုတိမ်မဲ့မဟုတ်လားယူပသမားပဲဟုတ်ပြီတေဂီတာတွေပါတွေစက်တဲ့အနုပညာသမားလည်းရှိနိုင်တယ်နော်တချင်းသမားပေါ့အဲ့တချင်းသမားကတော့ကာမသမားလို့သူတို့ပြောရမှာပေါ့နော်ဘာလို့လဲဆိုတော့တချင်းနဲ့သူများကိုဖြောဖြေးတာသူများကိုအတိတွေပေးတာမဟုတ်လားဟောဒါတွေစင်းတော့ဒါကာမသမားလို့ပြောရမှာပေါ့နော်အဲအာယူပသမားလို့လည်းရှိမှာပေါ့နော်အဲကာမကုသိုလ်ကံဖြစ်ဖြစ်ယူပကုသိုလ်ကံဖြစ်ဖြစ်အာယူပကုသိုလ်ကံဆိုတာအဲ့လိုလုပ်ကြတာနော်အဲ့လိုလုပ်တဲ့အခါကျတော့တို့ကလောကနဲ့အဆက်ပြတ်တာပဲဟုတ်နော်အဆက်ပြတ်တာအဲဆိုတာကဘယ်လိုအဆက်ပြတ်တာလို့ဆိုရင်တော့သူ့မိမရှိလဲသူ့မိမကိုသူအတိမှမပြူသူ့သားသမီးတွေရှိလဲသူ့သားသမီးတွေကိုအတိမှမပြူဟိုတနေ့တောင်ကြုံပြောပြီးဘုချစ်ဆံဆိုတာကိုကြုံပြောတယ်မဟုတ်လားတကယ်ကိုကြုံနေတဲ့ဆွေပြန်စံပြလောက်တဲ့အနေထားပဲဗျာနော်သူ့မှာသားသမီးတွေလည်းအများကြီးဗျာအသက်က80ရောက်နေပြီထင်တယ်ကြုံနေသေးတဲ့အချိန်မှာပေါ့နော်ဝယ်စည်းရနေလဲလိုက်ပြီးတော့သူကနေပြီးလုံနေတုံးဗျာသူဥဆောင်လောက်တာနော်သူဥဆောင်လောက်တယ်ဆိုတာအဲ့တော့ဝယ်စည်းရတောင်ရှိမှထင်ပါဘူးဝန္တလေးတဲကနေပြီးတော့အဲဘောင်းမီချုပ်တဲ့ဆိုင်ကဘောင်းမီတွေကိုယူချုပ်တယ်အဲ့ဒီဆိုင်ကမရောက်နိုင်တော့ဘူးလို့ဆိုတဲ့ကြာသူကအပြင်ရောက်ပေးရတယ်အပြင်ရောက်ပေးတဲ့အခါကျတော့အမရပူရလည်းသွားရောက်မှာပေါ့တကိုင်းလည်းသွားရောက်မှာပေါ့ဟုတ်တယ်မလားနော်အဲကျောက်ဆယ်လည်းသွားရောက်မှာပေါ့အနီးနားမျိုးလေးတဖြည်းတဖြည်းနဲ့တိုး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 ပြီးစကားလာတခါတဲ့အဲရဲလမြေသားလည်းသွားရောက်မှာပေါ့မြင်းချံလည်းသွားရောက်မှာပေါ့မိတိလာလည်းသွားရောက်မှာပေါ့သူ့အထုပ်ကြီးနဲ့ပေါ့ဗျာအဲအဲ့လိုသွားရောက်ရင်ကနေပြီးတော့မှတခါသားစီသွားရောက်မယ်ဆိုပြီးတော့သွားလိုက်တာသားစီသွားတဲ့ခါကျလာအဲကားပေါ်မှာသူကအိပ်ပြောသွားတဲ့ခါကျတော့သားစီလုံမသားစီမရောက်သေးဘူးလားလို့ကားဆရာကမေးတဲ့ခါကျဟာခဲ့လွန်လာပြီဗျပေါ့လို့ဟာအဲ့လိုဆိုရင်မင်းတို့ကဘယ်သွားမှာတော့ဟာကျွန်တော်တို့ကတောင်ကြီးသွားမှာပေါ့အေးကွာတောင်ကြီးပဲငါကတော့လိုက်မှာပေါ့သူတို့သူလိုက်သွားတာတည်းဗျနော်ဒါရင်လားလို့မေးတဲ့ခါကျတော့ကလေးဝသွားတာလေအဲ့ဒီတိုင်းပဲဗျတကယ်တော့ तू ကမုံရွာနေပြီးတော့ရေဥတို့ပဲတို့ပေါ့ဗျာတပည့်ရင်တို့အဲ့ဒီသွားရောင်းရနေပြီးတော့ရေဥကလွန်လာခဲ့ပြီရေဥကလွန်လာခဲ့ပြီကအမေရေဥမရောက်သေးဘူးလားလို့ဆိုရတယ်အာရေဥကလွန်လာခဲ့ပြီဘာရဲ့ပေါ့အာလူသူမျိုးတော့ဘယ်သွားပါတော့ငါတို့ကကလေးဝသွားကျွန်တော်တို့ကကလေးဝသွားမှားပြပေါ့အေးငါလည်းကလေးဝလိုက်ရတာပေါ့ကွာသူကလေးဝအဲ့လိုကနေပြီးသူဆိုရင်တကယ်ကိုစွန့်စားတဲ့အေးရတာကိုအပြည့်ယူရဖိုးကြီးပေါ့ဗျာနော်အဲသူ့မှာသားတမီးတွေများတယ်ဗျအဲတမီးတွေလည်းများတယ်ဗျတားလည်းနှစ်ယောက်သုံးယောက်လောက်ရှိတယ်ထင်တယ်အဲအဲ့လိုနဲ့သူအဲ့ဒါတွေကိုလှုပ်ကြည့်လာတာဗျသူဆောင်ပြီးတော့ပွဲစည်းရနေပါလေကိုချောက်ရောက်နေအသေးသေးဖြစ်သွားတော့ဗျာနော်အဲသေးသေးဖြစ်သွားတော့အဲသူပြောတယ်တောင်ဒီနေ့ကတောင်ရုံတပွဲပဲရောင်းရတယ်တဲ့အဲလိုဆိုသူကတော့တမင်းငတ်ပြီဗောလို့ပြောတော့ဗောနော်เออตองยงตะบวยยาวน่ะเนี่ยกูตะนิดสาต้าหลอกเด้เปียเออตูก็ฮ่าดิรู้สิพะย่ะรู้ด้าชะตามาบ่รู้ตะชะยินน้องอ่ะบ่ลิตาไอ้ตัวก็ชิลิลุกกาละโอ้ยะเนาะเออรู้สรตองยงตะบวยเนี่ยเว้ยเออต้าหลอกเด้เนี่ยตัว
အဲ့လိုပဲကျန်တော့ဘာတွေရောက်တာမို့လို့ဆိုတော့အယုတ်တွေရောက်တာတဲ့ကလေးကစားတဲ့အယုတ်တွေဘယ်လိုအယုတ်တွေလဲတော့မသိပါဘူးတာအဲ့ဒါအယုတ်တွေကရောဘလောက်များများလို့ဆိုဆိုင်ခန်းကဘယ်နှခန်းဆိုတော့၃ခန်း၄ခန်းတော့ဆိုတော့ရောက်တာပေါ့နော်အဲ့လိုရောက်တော့လူတွေကဘာလို့တောက်ကြီးများများကြီးနဲ့ရောက်ရတာတော့ဆိုတော့သူ့ရဲ့ဒူမတွေရောဘာတွေရောကုတ်ခေါ်ပြီးတော့ဒမီတွေရောပေါ့ဗျာအဲ့လိုရောက်တာပေါ့နော်ဒါအယုတ်ကလေးရောက်တာများများတောက်ကြီးများကဘာလို့ခိုးကြတာတဲ့အယုတ်ကလည်းတဲ့အဲ့လိုပြောတယ်ဗျာအယုတ်လည်းခိုးတာပဲသားပြာမှမဟုတ်ဘူးတော့တခါလည်းဝတ်ပြာမှခိုးတာမဟုတ်ဘူးသူကလည်းအခိုးကြတာပဲတဲ့ဒါအဲ့တော့ခင်ဗျားတို့ကအဲ့လောက်လူတွေများများနေဆိုတော့ခိုးမခံရတော့လားဆိုနည်းနည်းခံအောင်လို့ပေါ့တဲ့ခံတော့ခံရတာပဲဖြစ်တာလေမခိုးအခိုးမခံရတဲ့ဝဲလို့ရှိဘူးတယ်ဗျာအဥစ္စာလည်းမြင်တော့မပြောတာဘူးအထယ်တွေကရောက်လာတော့ခိုးခံရတာပြောနော်ဟုတ်တယ်အဲ့လိုတယ်ဗျာဒါဆိုလိုတာကတော့အဲ့ဒီဘိုးကြီးဆိုလို့ရှိရင်အင်မတန်သူ့အိမ်ရဲ့ဒီဟိုရုံးပေါ့ဗျာတာဝန်တွေကိုထမ်းဆောင်ခဲ့တာပေါ့နော်ဟိုတိုက်ကလေးဖြစ်ပြီးတွေ့တာတိုက်ကလေးဖြစ်ကျုပ်ကသွားပြီးတော့အိမ်မှာနေတဲ့ခါကျအိမ်သာတက်ဆရာဖြစ်အိမ်သာမဆော့တည်ဘူးတဲ့အိမ်သာမဆော့ရင်ကျတော့မပါပဲနေကြတာလို့ပြောပါတယ်တဲ့သူကအဲ့ဒါမစောတယ်ကနေဘယ်သွားပါတော့ဗျာဆိုပြစ်စိတ်သွားပါတယ်ဟောဒီတမောင်းတော့ဗျာအဲသူကရွာသားကိုဗျာလက်ပံသားဆိုတဲ့ခါကျတော့လက်ပံရွာဆိုတာလဲတော်လေးတွေလည်းရှိတာဆိုတော့သူတို့ဒီမှာကျွတ်တို့စီလိုပဲဒီမှာပေါ့အဲ့ဒါမှမထောက်တာရွာထဲကအိမ်သားမှမရှိတာတကယ်လားအဲတော်ထဲသွားပြီးတော့ထိုင်နေလေးတာရှိပါဘူးဟောဗျာကျုပ်ကတော့ဆိုဗျာမြစ်စိတ်တော့သွားပြီးအိမ်သားမပါနိုင်ဘူးဗျာမပါတတ်ဘူးလို့ကြောပြောတာပေါ့နော်ဖြစ်ပါတယ်ဗျာခေါင်းကြီးတွေအိမ်သားဖြစ်အောင်လှုပ်ထားပါတယ်ဖြာလေးကာပြီးကြလားဟိုတွေ့တူပြောတော့အဲ့လိုပြောတယ်ဗျာဒုက္ခပဲကွာလို့သူလိုတာတော့ဖြင့်တကယ်ကိုကြိုးစားတဲ့သူတွေလို့ပြောကြဆိုတော့နော်အဲ့ဒီခေါင်းကြီးတို့ဆိုလို့ရှိရင်လည်းပဲအဲသူတို့ကအာရပါသမားတွေဖြစ်နေပြီဆိုတဲ့အကြောင်းသူကကိုအိမ်ကိုခွာတာအိမ်ကနေပြီးတော့ထမင်းကျွေးမယ်ဆိုရင်ထမင်းခုပေးမယ်ဆိုရင်မခုနဲ့ငါလက်ပါတယ်အဲ့တော့မလက်ပါတာမဟုတ်ဘူးနဲ့ဟာဒီလိုငောက်လိုက်တာဆိုပဲဗျတပြေးတပြေးနဲ့ဘာလှုပ်လှုပ်သူ့ဘာသာသူကလှုပ်တော့သူ့ဘာသာသူကနေတော့သူ့ဘာသာသူပဲစားတော့အဲ့ဒါလိုပေါ့ဗျာဒီအိုက်ပါသမားကတကယ်ကိုလောကနဲ့အဆက်ပြတ်တာဗျာသူတို့သားသမီးတွေကသူတို့သူ့ကိုနှုတ်ဆက်တဲ့ပုံစံလည်းမရှိဘူးအဲ့သူနဲ့အတူတူပါလာတဲ့ကျုပ်ကိုလည်းနှုတ်ဆက်တာတွေဘာလို့မရှိဘူးအဲ့ဒါလိုပေါ့ဗျာသူတို့ကတော့လောကနဲ့အချိန်ဆက်ပြတ်တာအကြောင်းပြောပါတယ်နော်ကိုယ်တို့ဗမာတွေကျုပ်တို့ရဲ့အမေတို့အဖေတို့အရွယ်နဲ့ကျုပ်တို့ဟုတ်ပါတော့ဘုံမှာဥသိလိုက်မြင့်တို့အမေတို့အဖေတို့အရွယ်နဲ့ဥသိလိုက်မြင့်တို့အရွယ်ဟုတ်ပါတော့အဦးအောင်ကျော်တို့အမေအဖေတို့အရွယ်နဲ့ဦးကျော်တို့ဟုတ်ပါတော့တော့ကအခြေချက်ပြတ်တာဟုတ်တရားတို့မကြည့်တတ်လို့ရှိရင်မမြင်ရတော့ဘူးဟုတ်ပါတော့ကြည့်တတ်ရင်မြင်ရတော့တယ်ဗျာအဲ့ဒါဘာဖြစ်လို့လဲဆိုရိတ်တာတွေပေါ်လာလို့ညာဒါဘာဖြစ်လို့လဲလဲရိတ်တာတွေပေါ်လာရိတ်တာတွေပေါ်လာလို့ဟုတ်နော်အဲ့ပြောမစင်တော့ခင်ဗျားအမေဖေတို့အရွယ်ဖြစ်တဲ့လူတွေဟာရိတ်တာမဝင်ဘူးတဲ့လူလို့ရှိပါမလားညာရှိဘူးဒီရိတ်တာမှာဆက်တိုက်မနေနိုင်တာနေနိုင်တဲ့သူကတော့နေတာပေါ့နော်ဆက်တိုက်နေနိုင်တဲ့သူမရှိပါမယ်လို့လည်းပဲသူညတော့15ရက်တို့ပေါ့ပေါ့ရာအဲ9ရက်တို့အဲဒီလောက်ကတော့ဝင်ဘူးသူလို့အဲခင်ဗျားတို့ရဲ့အမေတို့ဖေတို့ရွယ်မှာဖြစ်ဦးရာဟုတ်ဘူးနော်အဲအဲ့လိုဝင်ကြည့်လိုက်တဲ့အခါကျတော့ဓာကြီးကတော့ဟုတ်သေးပါဘူးလို့ဆိုတဲ့ဟာမျိုးနဲ့ပုဂ္ဂိုလ်ကိုအဲတိတဲ့လူကတော့အသာလေးခရဲနောက်ဆုတ်တာပေါ့နော်မိသားမကောင်းချောင်တလုံးမှမပြောဝင်ဘူးဟုတ်နော်အဲသူကအဲ့ဒါကိုမလိုက်နိုင်သေးလို့ဒါမလုပ်နိုင်သေးလို့ဒါဆိုတဲ့အနေအထားမျိုးလေးနဲ့နောက်ဆုတ်နေတာခြေပွားလေးကိုခါပေါ့ပေါ့လေးနေပြီးတော့နောက်ဆုတ်နေတာပေါ့ဗျာအဲအဲ့လိုနေရာဆိုမကောင်းကြောင်းမပြောဘူးလို့ဆိုလို့ရှိရင်ဘယ်လိုလုပ်မကောင်းတာကြီးကပေါ်လွင်မှာမလဲနော်အဲ့လိုဆိုတော့လည်းမတည်သေးတဲ့သူတိုင်းဝင်မှာပဲဒီတာနော်အဲ့ဒါလို့ရိတ်တာဝင်သွားပြီဆိုရင်ယူပါကိုတင်ရပြီပေါ့လားတင်ရပြီဗျာအဲယူပါကိုတင်ရပြီလို့ဆိုလို့ရှိရင်ကတော့အဲဒီသူကဒီလောကကိုစိတ်ရတော့ပါဟုတ်လားဘောလို့စင်တော့ဒီဘတင်ပထမတင်လိုက်တာကငါမရှိသူရှိပုဂ္ဂိုလ်မရှိတတ္တဝါမရှိယောက်ျားမရှိမိန်းမမရှိနေဆိုတဲ့ဟာကြီးကို
ပေမရောက်တင်တာပဲဗျာတော့အဲဆရာလေးတို့ရဲ့အမေတို့အဖေတို့ဆိုရင်ပုံတော့တကယ်ကိုရိတ်တာမွယ်ဘူးတဲ့လူလို့ရှိပါမလားဗျာရှိဘူးအထူးအဖြစ်ဆရာလေးတို့အမေတို့ဆိုရင်ကဲကိုလည်းကဲပါတယ်ဗျာတော့ရိတ်တာကိုတကယ်ဘွားပေးဘွားပေးအဲသူတို့အဲသူ့ရဲ့ဒီဘူးချင်းတားချင်းနေလဲဘွားပေးဟောနေရစီနာတော့အဖေကတော့ဘွားပေးအထီတော့မနေဘူးထင်ရည်သားပေါ့နော်အေးအဲ့လိုပြောမစင်တော့အဲ့ဒါလေးခင်ဗျားတို့စီကကျုပ်တို့ဒီတဲ့ပို့ပြီးတော့ဘာသာရေးနဲ့ဆိုင်ရအားတယ်ဆိုတာဒီလားအားတယ်လို့ဆိုတာကတော်တော်စောစောကရည်သားတွေကဒီမှာထဘူးမှုဆိုတာလက်ဆက်လောက်ကြည့်တော့ပေါ့ဗျာမိသားတွေထပြီးတော့ခင်ဗျားတို့စီသိပ်ထားဟုတ်နော်ဘူးမှုဆိုတာလက်ဆက်လောက်ကဘူးမှုဆိုတာမရှိတဲ့နောက်ပိုင်းကျတော့စီသူကတက်လာဘူးနေဝဲဆိုရခုနေဝေဆိုတာတက်လာပြီးတဲ့နောက်ပိုင်းကျတော့အဲ့ဒီမှာသာသနာရေးဝန်ကြီးဆိုတဲ့လူကအဲအဲ့တော့ဒီဝန်ကြီးကလို့ပါတယ်နာမည်မေ့နေသူကြီးထွက်တယ်လို့ဟုတ်တယ်အဲ့လူလည်းဖန်ခံရတယ်နောက်ပိုင်းပေါ်နော်အဲ့ဒီလူလက်ထက်မှာသာသနာရေးဝန်ကြီးဖြစ်တော့သာသနာပြုတော့တယ်ဒါအဲ့ခါမှာတည်းမဲ့ကချင်းပြည်နယ်ဆိုလို့ရှိရင်လေဗုဒ္ဓဘာသာဟာအုံအုံနဲ့ထလာဟုတ်နော်အုံအုံနဲ့ထလာတဲ့ခါကျတော့မလေးအပြီးတမအတင်းနေပါတင်းနေအကုန်လုံးဘလုံးဟောလို့ရိတ်တာတွေကွင်းတာတွေပါတယ်အဲ့ကြအကုန်လုံးလောက်ကြအဲတချို့ဦးစင်းနေလဲရဟန္တာတွေဖြစ်တယ်ဆိုတာမျိုးတွေတို့ပါတို့လို့ဆိုတာလေပေါ်လိုက်တာကြာတယ်နော်ဘုရားမင်းပင်ပေါ်လာပါပင်ပေါ်ပါရဟန္တာပင်ပေါ်ဆိုလို့ရှိရင်ဝိဇ္ဇာတွေရဟန္တာတွေပေါ်လိုက်တာကြာတယ်ဆိုပြောပြီးတာဟုတ်တယ်အဲ့တော့ပြောမယ်ဆိုရင်အဲ့ဒါတွေကဘာတွေရောလို့မေးလို့ရှိရင်လူမှုကိုကျဲသွားစေလူမှုအမြင်တွေကိုပေါ့နော်တယောက်နဲ့တယောက်ဟာအချိန်ဆက်အမှန်တန်နေသွားကြတာ။အော်ဥစေလိုက်မြင့်တို့ရွာဆိုလို့ရှိရင်ကပင်းပေါ့နော်။ကပင်းဆိုတာပင်လေကားတာနော်။ကပင်းဆိုလို့ရှိရင်ရိုးတဲ့ပုံရှိတယ်ခြေခါနော်။ဥစေလိုက်မြင့်တို့ပြောတဲ့သူတို့ငယ်ငယ်ကဝန်းကျင်ရဲ့အနေအထားလေးတွေပြောတာဆိုချင်းအတော်တာပဲတော်တာပဲနဲ့ကျုပ်စီတယ်မှာမြင်နေရတယ်ကနော်။မြင်နေရရင်ကနေနောက်ပိုင်းတော့သူတို့စီလည်းရိတ်တာတွေပေါ်လာမှာပေါ့နော်။ပေါ်လာအဲ့ရိပ်သာတွေဒီသွားဝင်လိုက်ပြီးလို့ဆိုကြတဲ့ကအဲ့ဒီသူတွေလည်းပဲမိတောက်တောက်တွေဖြစ်သွားမှာတော့ကျုပ်တို့ဗမာတွေမှာတယောက်နဲ့တယောက်ဟာလူတယောက်နဲ့တယောက်ရဲ့အချိတ်ထက်ကျဲသွားတာဟာဟောရိပ်သာတွေပဲကြာဒါဘယ်ကနေစပြီးပြောလာတာထိုက်လာတာလဲလို့ဆိုတော့ဒီယူပါအယူပါကံတွေဟာကံစိုးတွေဖြစ်တယ်လို့ဆိုတဲ့အကြောင်းနေကာမကုသိုလ်ကံတွေဟာလည်းကံစိုးတွေဖြစ်တယ်ဆိုတဲ့အကြောင်းနေဟုတ်ကဲ့နော်အကုသိုလ်ကံနဲ့ကံဆိုးလို့သိရနေပြီတော့ဗျာနော်ရှင်ပါဗျာအကုသိုလ်ကံနဲ့ကံဆိုးမဟုတ်ဘူးယူပါယူပါနဲ့ကာမအကုသိုလ်ကံနဲ့ကုသိုလ်ကံနဲ့လည်းပဲကံဆိုးတွေပဲဟုတ်ဒါသမှုရိယသစ္စာထိုက်တဲ့ဟာတွေပဲဗျာနော်ရှင်ပါဗျာသမှုရိယဆိုတာအဲ့ဒါတွေမှလည်းမသိပါဘူးရသမှုရိယဆိုတာဟာတဏှာတွေမဲ့သမှုရိယလို့ထင်တာဗျာနော်ရှင်ပါတဏှာတစ်ခုတည်းသမှုရိယလို့ထင်တဏှာဆိုတာဘာတုံးလို့ဆိုတာကြတော့ဟောခက်ပြီဗျာမသိတော့ဘူးနော်အာဘယ်ဟာကြိုက်တာဟာတဏ္ဍာအဲယောက်ျားမိန်းမကြိုက်တာလဲတဏ္ဍာမိန်းမယောက်ျားကြိုက်တာလဲတဏ္ဍာအင်းကောင်းကြိုက်တာလဲတဏ္ဍာဝေကောင်းသားကောင်းအနေကောင်းနေကြိုက်တာလဲတဏ္ဍာအကုန်လုံးတဏ္ဍာတွေဖြစ်နေတာကြာဒီတဏ္ဍာကိုခွာခြင်းနေရမလို့ဒီတဏ္ဍာခွာခြင်းတော့အစားလဲစားနေတာဆိုတော့ခွာလို့လည်းမရဘူးဘာလို့လဲဆိုတော့ကိုကြိုက်တဲ့စားစားစားရေပူကြိုက်တာပေါ့နော်အဲ့လိုကဝေကလည်းဝေကောင်းတဲ့ဝူးဆုံတဲ့ဆိုဝေကောင်းကြိုက်တာပေါ့ပဲဝူးဆုံကြိုက်ပါမလို့ပေါ့နော်အိယာလည်းဒီတိုင်းပဲအိမ်ကောင်းတဲ့အိမ်ဆုံတဲ့ဆိုရင်အိမ်ကောင်းကြိုက်တာပေါ့နော်အဲ့တော့လူသုံးပစ္စည်းပံမြရဲ့လူဝင်ကျင်မှာလည်းပဲပြောမစင်တော့ကာမပစ္စည်းတွေလို့ဆိုရအာယု၅ပါးတွေပဲမဟုတ်လားအဲ့တော့ဒီအာယု၅ပါးကိုကြိုက်နေတတ်ပြီဆိုတော့အဲ့ဒါတဏှာပဲလို့ ਆ လည်းပဲဟန့်ကြပြန်နေတော့တာဗျာနော်သူတို့အခုခောတန်လာတို့ရဲ့ဘုရားကန်းစားပေါ့နော်အဲ့ဒီဆရာရဲ့အထက်ကဆရာကတော့သူလေးဦးမြင့်သိန်းပေါ့သူလေးဦးမြင့်သိန်းရဲ့တပည့်တွေပေါ့အဲမန္တလေးမှာသူတို့ရဲ့ဒီဖိတ်ဆွေဖြစ်တဲ့ဘုန်းကြီးတစ်ပါးပေါ့နော်အဲဖိတ်ဆွေကတော့နောက်မှာဖြစ်တာပါအဲ့ဒီဘုန်းကြီးကဘယ်လိုဖြစ်တော့ဖြစ်တော့သူကနေစတရားဟောပြီမန္တလေးခင်မကန်တိုက်ထဲမှာဟောတာခင်မကန်တိုက်မြောက်အပေါက်ရဲ့အရှိဗနာကျောင်းရအဲအဲ့ဒီကျောင်းကသူကျောင်းပဲအဲသူကဖြိုက်ဟိုအထက်ကဦးရဲနှုတ်ရွာကသားလို့တော့ပြောရမလို့ပဲပေါ့ဗျာဦးစိုးလို့ပေါ့နော်ဝဲမော်တို့ရဲ့ရွာသားလို့တော့ပြောရမလို့ပဲပေါ့နော်အ
အဲ့အဲ့နားရွာတွေကလည်းပဲအလူတက်တွေထွက်တဲ့ကိုဖြီးတယ်ကတော့မန္တလေးဥက္ကုဒလဆိုရရံမျိုးရဲ့တကယ်ကိုတွင်မှုဖြစ်တဲ့သူဟာအဲ့ဒီရက်ကပဲကြာဟုတ်နော်အဲ့လို့ဆိုတော့ပြောလို့ရှင်တော့ရံမျိုးအတွင်မှုဆိုတာသာသနာပိုင်လို့တော့ပြောမှလို့ပဲပြောဖတ်တော့ဗလာလက်ထက်ကသိနော်အဲ့အဲ့ဒီရက်ကပဲနောက်တစ်ခါဟိုပုံကြီးတစ်ပါးရှိသေးတယ်အဲ့သူကတော့ပါသူလာပါသူအဲ့သူကလည်းစာစာရေးဆရာပဲပါလေရှင်းနေမယ်လေတော့ထားပါတော့အဲ့ဒီရက်ကပဲအဲ့ဒီရက်သူတွေကများဘယ်လိုပြောရမှာလဲမလေးမကရပါတာဒီသတ်တတ်တယ်တဲ့ညက်တွေပါလေပြောတဲ့အသာတွေလည်းသိတယ်တဲ့အဲစိတ်တွေဝတ်တွေပြောတဲ့အသာတွေလည်းစကားတွေလည်းသူတတ်တယ်နဲ့သူတွေအဲ့လိုများတောင်ထင်ကြတာဗျာလူတွေကဒိဋ္ဌာစကားပါတတ်တယ်လို့ပေါ့ဗျာနော်ဟုတ်ပါဗျာသူကတော့အဲ့ဒီမှာတော့တကယ်ပိုပဲပေါ့ဗျာတော့ဒါကျုပ်ကတော့ကဲလို့ထင်တော့ငါတော့ဘုန်းကြီးတွေတရားစွဲတော့မှာပဲကွာဆိုတော့ဘုန်းကြီး၄ပါးရဲ့အဲလူ၄ယောက်လူရတာနိုင်မှုတွေပေါ့နော်မှန်ပါဗျာအဲ့လူ၄ယောက်၈ယောက်အဲ့ဒီခါတွေကိုဒီဘဝနောက်ဘဝတွေယူတာဟာတော့ပြတရားတာဖြစ်တဲ့အတွက်အဲဒီကဝရအနေပြီးမှားတယ်ဆိုတော့အာဓမ္မဖြစ်တဲ့ဆိုတော့ထုတ်ပြပေးပါဆိုတော့ဒီဘဝ၆လပြည့်တရားစွဲတာပေါ့နော်မှန်ပါအဲ့ဒီခေါင်းကြီးလည်းပါတယ်ဟုတ်လားအဲ့ခေါင်းကြီးလည်းပါတယ်ဆိုတော့ဩအဲ့ဒီခေါင်းကြီးတို့တော့ပြီးရလေရောရတော့တခါလေငါတော့ပါတယ်တဲတော့လားအဲ့တဲတော့ဆရာတော့တဲတော့ဆရာတော့တဲတော့ဆရာတော့တို့လည်းမဟုတ်ဘူးနောက်ထပ်လည်းခြေလေးတွေကလည်းမယ်လေးတို့ကလည်းပဲနော်ဟာမလည်းမဟုတ်ဘူးမလည်းမဟုတ်ဘူးဘန်းလဲဆိုတာလည်းပဲအဲ့ဒီခြိကြိုက်တာပဲဗျာနော်အဲ့အဲ့ခြိကြိုက်ရတာနေပြီးတော့သူလည်းပဲဒီဘွားသွားတာပဲဘယ်လိုပေါ့တဆူလို့ရတော့ပြေအဲအဲ့လိုမျိုးလို့ဒါဖြစ်ပါလေဗျာတော့အဲသူကတော်တော်ကိုဒါကြောက်ကြပြီးတော့သွားတယ်ပေါ့တော့အဲအဲ့ဒီဒီခုနကဆရာတော်ဆိုရှင်ခင်ဗျာတိုက်ကခုနကတဲ့နိုင်ရတယ်ဟုတ်တယ်အဲအဲ့ဒီနိုင်ရဆိုတဲ့ဘုန်းကြီးဆိုရှင်သူနှစ်ကျုံနဲ့နောက်မှတည်းရုပ်ကတရားဟောတဲ့အခါကျတော့သူကြောက်ကြည့်ပြီလာလို့တာပေါ့တော့သူတို့တရားဟောတော့ပိတ်ခံရတာဟုတ်ရပိတ်ခံရတာသူတို့ကမဟောရနိုင်ဘူးသူတို့မဟောရတဲ့နေရာတွေမှာကျုပ်ကဟောတဲ့အခါကျကျုပ်ကိုသိလာဖွဲသိလာဖွဲတဲ့အခါကျတော့ဒီနေ့တော့သူเจ้าမြောက်ခဏကားစိတ်ကိုကားသွားကြည့်တာကျုပ်လည်းထမအဲ့ဒီကားရဲ့ free pass ကရှိတယ်ဗျသွားကြည့်ရသွားကြည့်လက်မှတ်ပေးနေဖြစ်ရသွားဆောင်ပေးရဘူးဆိုတော့ကပ်ပြရမပါဘူးလို့လည်းကားသိလို့ရတာပေါ့နော်အဲ့ဒါနဲ့အဲ့ဒီသွားကြည့်တဲ့အခါကျကျင်းချင်းနဲ့စွန့်ညင်ပါတယ်ဆိုတော့တောင်းတဲ့ပဲသွားတော်ပါပဲဆိုတော့အဲသွားလိုက်တဲ့ခါကျအဲကြောင်ရောက်သွားတာပေါ့ကြာအဲစားပွဲတောက်ပွဲတွေတကယ်လည်းဝယ်စားပေါ့သူတို့လည်းစကားပြီပြောကျုပ်နဲ့တဲ့တော့မသွားရတော့ဝယ်ရတာတော့ဟာကုရသာဥပ္ပီရကောင်းလာရလားလို့ပြောကြာဟုတ်တယ်တဲ့တကမတည်းပြောဘယ်လိုလုပ်ပြီးပါလို့ပေါ့နော်ဟာစာဥတည်းလည်းများလာရလားဆိုတော့ဟုတ်တယ်တဲ့အဲစာဥတည်းတဲ့ဟာနဲ့ကုရတို့ပြောတဲ့ဟာကြီးကြီးလားလို့ဆိုတော့အညီရဘောတဲ့အကုန်ညီတယ်တဲ့အာအဲ့လိုစင်တော့ကုရတရားတော့ဟုတ်မှာမဟုတ်ပါဘူးပြောရတာအညီရတာနာအဲဘောလုံးဘယ်နေရာမှာတော့ခေါ်ရတယ်ညီရတာမဟုတ်တော့ဘူးလားဆိုပြီးပြောရတော့ညီရကိုမဟုတ်တော့ဘူးလို့ပြောအဲဘယ်ဘောလုံးဘယ်နေပါမလို့ပြောတဲ့ခါကျကဲတယ်လို့သိပြောအောင်မေးပါဘုရားတရားရပြီလို့ခံမလားဟောအကြပြောဘုမခံအောင်ရအဲကျကိုတို့တော့တရားရပြီလို့ဘုမခံနိုင်ဘူးဆိုတဲ့ခါကျတော့လို့ကိုတော့ညီတယ်ဆိုတော့ကျကိုတော့ဘယ်လိုလုပ်ပြရတော့အဲလို့ပြောတဲ့ခါကျသူနဲ့ကိုတော့မတည့်သွားတော့ဟုတ်လားအဲ့လိုပေါ့ဗျာဒါဥနာရတာလို့ဆိုအဲ့ဘုန်းကြီးကဘယ်လိုပြောလဲဆိုစတရားဟောစဇဂောနေပြန်လာနေမှာပေါ့ဗျာဟိုကောသံဃာတွေရဲ့ဆရာတို့ ਨੇ ပြောလေပဲကဟိုဗရင်းရဲ့ဒီလယင်းတိပေါ့ဟာဒီသူလေးဦးမြင့်တိုင်ကလည်းလယင်းအဲ့တော့မန်းလေးရောက်လို့တရားဟောတယ်ဗျာတရားတင်တာနေပြေးတဲ့ခါကျအကုန်လုံးကိုလူတွေကိုအုပ်ဆံနေအောင်တက်ကြတာဟာကသူတင်တာဟောလေတက်ကြတာပတ်တက်ဖူးတဲ့လူတို့ရှိအောင်ပဲအဲ့သူကတရားဟောတဲ့အခါမှာပါဟောလို့ဆိုတော့အဲ့ဒါလေးပြောချင်ပါပါပဲဗုဒ္ဓလည်းတဏှာမကုန်ဘူးဟောအဲ့ဒါကြီးကိုအဲ့လောက်လုံလုံရရကြီးထည့်ပြောတာတော့သတ္တနိုင်ထဲမှာပြောတာတော့သတ္တနိုင်ကဘုန်းကြီးတွေကတပါးမှမဆန်းကျင်တာဘူးဗျာအဲ့ဘာဖြစ်လို့တော့ဗုဒ္ဓတဏှာမကုန်ဘူးလို့ဆိုတဲ့ကြောင့်ဘာနဲ့သက်တည်ထူပါလို့ဆိုတော့သူသုံးခံတားနေတာပဲအသုံးခံတယ်ဆိုတာသုံးလို့ကျင်လို့ခံတာပေါ့ဟုတ်တော့သုံးလို့ကျင်တယ်ဆိုတာသွားတာဒါကာမပစ္စည်းပဲမဟုတ်ဘူးလားပေါ့ဟုတ်ပါတော့ဘာလို့ဆိုစွန့်ဆိုတာလည်းပဲဒါဗရိမဲပေါ့နော်အဲအယတာပစ္စည်းပဲပေါ့နော်ယတာပစ္စည်းဆိုတာယတာယုတ်ပစ္စည်းပေါ့နော်ယတာယုတ်ပစ္စည်းဆိုတာကာမပစ္စည်းပဲပေါ့
အဲ့ဒါကြီးကိုသူလိုလားလို့သွားပြီးတော့ခံပြီးတော့သားနေရဆိုတဲ့အတဏမကုန်လို့ပေါ့ကဲဗျာဘုရားတဏမကုန်ဘူးလို့ပြောရအဲ့ဒါသုလေဥမြင့်သိန်းတို့ရဲ့အပြောပဲဗျာအသုလေဥမြင့်သိန်းတို့ရဲ့တပည့်ဖြစ်တဲ့ဥနာယတာတို့ကပြောဥနာယတာတို့ရဲ့တပည့်ဖြစ်တဲ့ကောသလတို့လည်းအဲ့တိုင်းပြောမှာအဲ့ဒါမပြောဝန်းလို့တော့အဲ့ဒီစကားလုံးတော့မထုတ်ဘူးဟာအဲ့ဒါပဲသူလည်းဘိက္ခာရှာတာပဲနော်အဲ့ဒီဘိက္ခာရတာလည်းကျုံနေစပ်ပြီးဘိက္ခာရှာတာအဲကောတနာရလည်းပေါ့နော်အဲလိုဆိုတော့လည်းပဲကာသူလည်းပဲခုတော့နည်းနည်းတော့ဟောခွင့်တော့ရနေပြီနဲ့တူတယ်နော်အဲကျုံနေစတဲ့သာဘယ်ရဘယ်လိုလဲသာသနာရေးမှုအောင်းပေါ့ဗျာညွန်ကြိုက်မှုကျုပ်ဟောင်းဖြစ်တယ်အဲဘယ်လိုပေါ့အားပါနော်အမောင်အဲအမောင်ကအဲနေပြီးတော့သွားပြီးတကလားဟိုဦးတန်းရွှေကတော်တို့ပြီးတော့ပြန်လာပို့ချပေးရတယ်ပြောတယ်။အဲပို့ချပေးရတော့ရင်းမိတာပေါ့ဗျာဆရာတပည့်ဖြစ်သွားတာပေါ့နော်။ဆရာတပည့်ဖြစ်သွားတဲ့အခါကျသူရဲ့တောက်ဆိုရဲ့ဟာလေးပြောတော့တာပေါ့နော်။ပြောတဲ့အခါကျဒီသာသနာတော်ကိုဖြစ်ပြီးနေတဲ့ပုံကြီးရှိတယ်ဗျာပေါ့။အဲ့ဒါနေဖို့လိုတယ်ပေါ့နော်။အဲ့ဒါလည်းလောက်ချာရှာမင်းလောက်ပါပေါ့လောက်။ပို့ခိုင်းလိုက်ပြီးသွားတော့ဗျာ။အဲ့လိုဆိုရင်ဆိုပြီးတော့သူကနေပြောမှာပေါ့ပြောရစေအဲ့ဒါလည်းမင်းတို့လုတ်ပေးလိုက်ကြဆိုတော့အမြင်ကြီးတဲ့ဝန်ကြီးတွေပါလေလက်ခိုင်းမှာပေါ့နော်ဦးတန်းရွှေခိုင်းတာမဟုတ်ဘူးဦးတန်းရွှေကတော့ခိုင်းတာတော့ပါဗျာဟောခိုင်းတဲ့အခါကျတော့ဘသူပါတယ်လို့ဆိုလို့ရှိရင်ပါတကူလည်းပါတယ်ပါဗျာရာဇခံမဲ့အထက်လေးအကျုံလည်းပါတယ်ကျုပ်ကတော့ခေါင်းပေါ့ဗျာအဲခုနကောသလာတို့လည်းပါတယ်ဟုတ်နော်အဲနောက်အများကြီးပြတခါခံမဲ့သူရလေးကဟောရဲလည်းပါတယ်ဘသူတဲ့အော်ရုပ်ရှင်မင်းသားဖုန်ကြီးလေကျော်ဟိအဲကျော်ဟိလည်းပါတယ်အဲကျော်ဟိလည်းပါတယ်အဲ့ဒါလို့ပေါ့ဗျာအဲကျုံနေစပ်ပြတော်တာလေးလို့ပြောရမှာပေါ့နော်ဟုတ်ကဲ့အဲလို့ပေါ့ဗျာကဲဆုလိုရတော့ပြင်ဒါရီကဘေးရောက်သွားပါပြီနော်ကဲဆုလိုရတော့တဏှာဆိုတာကိုမသိတဲ့အကြောင်းလေးကိုပြောတာပါဗျာခုနကတရားရဲ့ဟောအုံကြီးကနော်တရားအုံကြီးကအကုန်လုံးချုပ်လိုက်လို့ရှင်တဏှာကိုဘယ်မှမသိကြဘူးလို့ဆိုတဲ့အကြောင်းပေါ့နော်အဲ့ဒီတဏှာသမှုတရားလို့ဆိုပေမဲ့တဏှာကတဏှာကိုပြာလို့ဆိုတာအရာမကောက်နိုင်တော့အဲမြင်နေတဲ့ရက်တဲ့လုပ်ငန်းပဲလုပ်ကြတော့ကြားရင်ကြားတာတင်ရက်တဲ့လုပ်ငန်းကိုလုပ်ရုပ်တွေလုပ်တာပေါ့လားဟုတ်တယ်ကဲရုပ်တွေလို့ရုပ်တွေမဲ့ရက်ပြီလို့ထင်တော့ဒီရုပ်ရဲ့မနေ့တော့ပြောတယ်ကာမဖြစ်အောင်ဆိုရင်ရှင်းသန်းလှုပ်ရှားရတာလို့ပြောတယ်ပေါ့လားအဲရှင်းသန်းလှုပ်ရှားရလို့ရှိရင်အဲ့ဒီရှင်းသန်းလှုပ်ရှားပြတာကကာမပဲဗျလူချင်းပြဖြစ်လာတာပေါ့နော်ဟုတ်လားငွေလေးတကောင်တွေ့တယ်ဆိုတော့ငွေလေးတကောင်ကသူ့ဟာသူ့ကိုစင်းစင်းလေးရနေတယ်ဆိုရင်ကျွတ်တော့ပါမသိဘူးငွေလှုပ်တော့လှုပ်တော့နဲ့ပြင်းကလေးထောင်တာလို့ပါလို့ပြောတော့ဟောကျွတ်တော့တွေကနေပဲသူ့မုန်းတာလို့ဖြစ်တာဆိုတော့ဖြစ်ရတော့မှာမဟုတ်လားဗျာဘာဖြစ်ဖြစ်လှုပ်တာဟာတကယ်ပဲနော်အကာမပဲလှုပ်လို့ရွေ့လာတဲ့အဖြစ်ကလေးတွေပါတော့တကယ်လို့သူကမလှုပ်သေးဘူးဆိုတော့ကျွတ်တော့စိတ်ကနေလှုပ်သွားတယ်ဒါဆိုရင်တော့ဒါကာမပေါ့အဲ့ဒီရုပ်ပစ္စည်းရဲ့လှုပ်တဲ့ဖြစ်ရကိုကာမပေါ့နော်အဲ့လိုဆိုကာမဆိုတဲ့အခါကျတော့အဲ့ကာမလွတ်အောင်ဆိုလို့ရှိရင်ရုပ်တွေကိုရှုကြတာဟုတ်ဗျာနော်အဲ့ရုပ်တွေရှုကြတဲ့အခါကျတော့အဲခုနဒီဟိုကဲဦးနိုင်ရတော့လည်းပဲသူကသမှုရတဏှာမှမတိပါမတိတာဆိုတဲ့အခါကျတော့ဘုရားတော်ကတဏှာမကုန်ဘူးလို့ဆိုတာပြောဝန်းနဲ့ပြောရက်တဲ့အဖြစ်ကိုသူရောက်တော့တာလို့ဟောဒီလိုပြောရမှာဗျာနော်အဲ့တော့ဆိုလိုတာတော့ဖြင့်တဏှာမတိပါဘူးလို့ကျုပ်လည်းပါလေတဏှာရှင်းတန်းဆိုရယ်အဲဆိုရယ်အကြောင်းအရာလေးတစ်ခုထွက်လာတယ်ဗျာအဲ့ဒါလည်းဘာပြောမယ်လို့လည်းမဟုတ်ဘူးပြောဖို့စိတ်ကူးလည်းမရှိဘူးအဲ့မှာရောက်တဲ့ခါကျအကြောင်းအရာဆိုတာတို့ကနေပြီးတော့တောင်းဆိုတာနေပါဟောပြီးပါဗျာလို့တောင်းဆိုတာပါလေကိုကြီးတွေပါတရားသမားကိုကြီးတွေတောင်းဆိုတာနေဗျာနေပါကိုလို့ကျုပ်ကလည်းတို့တောင်းတာကိုတားလိုက်တာပေါ့နော်နေပါတကယ်ဆိုတော့လို့ဒါပြောဖို့လည်းခက်ပါတယ်လို့အဲမဟုတ်တာလည်းမသိဟုတ်တာလည်းမသိပါပဲဗျာလို့အဲလို့ဆိုတဲ့အခါကျတော့ကြုံပြောလည်းပဲမဟုတ်ဘူးလေခင်ဗျားတို့ပဲလုံပါတော့မဟုတ်တယ်လည်းပဲလို့ထောက်ခံပါတော့ပေါ့နော်အဲအဲ့တော့နိဗ္ဗာန်မတောင်းဆမ်းပါနဲ့လို့ပြောတယ်ခင်ဗျာနိဗ္ဗာန်မတောင်းရရင်ဘာတောင်းမှာတော့ခင်ဗျားလဲဆိုတော့လည်းဒါဟုတ်တယ်လိုက်တာပေါ့နည်းနည်းပေါ့အဲနိဗ္ဗာန်ရဲ့ဆန်းကျင်မဲ့တဏှာတောင်းပြလို့ကြုံကပြောလိုက်တာဟုတ်ရအဲတဏှာကိုဟောစားတဏှာကြောင့်ဟောစားမှာခင်ဗျားလို့ပြောလို့ဆိုတယ်ကဲဗျာတဲ့တဏှာကြောင့်ဟောစားမှာလို့ဒါဒီလိုတော့တောင်းအောင်ပဲစေ။တဏှာဒီလိုတော့တိပြီးသားဖြစ်ရတယ်။ဘာလို့တောင်းနေရမှာတော့လဲ
โอ้ขย่าတော့တနာတည်ပြီးလားတနာတည်ပြီးလားဆိုရင်တော့ကျုပ်ကတော့ခင်ဗျားတို့ဒီပြန်တော့အောင်မလို့ဖြစ်နေပြီလို့ကဲပြောတော့ပါဦးခင်ဗျာတနာဆိုတာဘာတုံးလို့ဆိုတော့အဲဆက်ခနေတော့ရောက်ောက်မပြနိုင်ဘူးလေမပြနိုင်တော့ကျုပ်ကနေရောက်ောက်ရောတနာဆိုတာလိုချင်တာကိုခင်ဗျားတနာလို့ပြောတာလားဗျာဆိုတော့အဲ့ဒါပဲပေါ့ခင်ဗျာအဲလိုချင်တာတနာဆိုလို့ရှိရဲ့အဲ့ဒီလိုချင်တဲ့စိတ်ကိုအဲဒီသမုဒ္ဒရာအရိယပစ္စာလို့ဆိုတာသမုဒ္ဒရာအရိယပစ္စာဆိုတာဘာကိတ္တရှိတယ်လို့ပြောနေကြပယ်ခံမဲ့ကိတ္တရှိတယ်လို့သမုဒ္ဒရာပစ္စာမှန်ပြီးပယ်ရမယ်လို့အဲပယ်ရမယ်လို့ဆိုတဲ့ကြအဲ့တနာကိုပယ်ကြည့်လိုက်ရမယ်လို့ပယ်ကြည့်လိုက်ရင်ငြိမ်းချမ်းသွားပါမလားလို့အဲ့တနာပယ်ကြည့်အောင်ဗျာလို့ထားလိုချင်တာကိုပယ်မယ်ဗျာလို့လူကျင်နာဥပမာလိုလေသမားတွေအဲလေဆိုင်ကြတယ်လို့ဆိုဟာလို့အလကားဆိုင်အပြောဆိုင်တာမဟုတ်ဘူးလို့သူတို့စဘာလူကျင်လို့ဆိုင်တာဟာလို့စဘာတာမလူကျင်တော့ဘူးဆိုရင်လေပဲဆိုင်ဝင်လေပေါ့ဗျာလို့ဘယ်လိုစင်သူတို့မလူကျင်တော့ဘူးဆိုရင်သွားဆိုင်ကြပါဦးမလားအော်မဆိုင်တော့ဘူးဗျာလို့မဆိုင်တော့ဘူးဆိုရင်ငြိမ်းချမ်းသွားမှာလားဆင်းရဲသွားမှာလားအဲစားစရာဘယ်မှာရမှာမဟုတ်ပဲနဲ့ဆင်းရဲသွားမှာပေါ့ဗျာလို့အဲခါကျတော့အဲ့တော့လူချင်းတာတနာမဟုတ်တာတော့သိကြပဲဗျာလို့အဲ့သမားတွေလည်းစိုက်တာဟာသွားလူချင်းလို့စိုက်တာဖြစ်တယ်အဲ့သမားလူချင်းလို့စိုက်မှတော့ဒါတနာဖြစ်ပြီးတကလားဒုက္ခရောက်တယ်လို့ပြောဟုတ်ဘူးဗျာလို့ဒုက္ခတကယ်တော့စားစရာတွေရတာဖြစ်တဲ့အတွက်ဒုက္ခငြိမ်းတာဟာဟောအဲ့လိုလေးပြောရတာပေါ့ဗျာနော်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီတနာအကြောင်းတွေကိုအဲယောက်ျားနဲ့မိန်းမကြိုက်တာတနာလားအဲ့ဒါလေတနာပေါ့ဗျာတဲ့အဲ့လိုဆိုယောက်ျားတွေလည်းမိန်းမကိုမကြိုက်နဲ့တော့မိန်းမတွေလည်းယောက်ျားကိုမကြိုက်နဲ့တော့အကုန်လုံးမကြိုက်တော့ဘူးဆိုပြီးတော့ဖြစ်သွားရဲ့အဲကြိုက်တာတွေကိုအကုန်လုံးပယ်နိုင်တဲ့သတ္တိရှိသွားပြီပယ်ကုန်ညပြီဆိုရင်ကောင်းပါလားအဲ့လိုစီဘယ်လိုလုပ်ပြီးကလေးမွေးမလဲကြာတကယ်တော့တယောက်နဲ့တယောက်မကြိုက်ကြတော့ဘူးဆိုရင်ကလေးဆိုတာဘယ်လိုလုပ်ဖြစ်လာလဲကလေးရဲ့လူမမွေးတော့ဘူးဆိုရင်လူတွေကတုံ့တော့မှာပေါ့ဗျာလို့ဒီလူတွေတည်ပြီးသွားရဲ့လူကမရှိတော့ဘူးဖြစ်ပါတော့အဲ့ဒါကိုကောင်းပါမလားဒီကလေးအဲ့တနာရှင်းတန်းဆိုတဲ့ဟာလေးဖြစ်လာ哦အဲ့ဒီစကားပြောတာပေါ့ဗျာအဲ့ဒီစကားပြောတော့အာသူတို့တနာကောက်လို့မရဘူးကောက်လို့မရတဲ့ခါကျကဲဖုန်းကြီးတနာပဲကောက်ပြသားမအောင်လို့ဆိုရတယ်ကြာအဲကျုပ်ကောက်ပြမှာပေါ့နေဆိုပြီးတော့ရှိတော့မားဗျာဆိုပြီးတော့ကျုပ်ကလည်းစွန်းစားပြီးမှပဲဒါတော့ဟောတော့မှာဖြစ်မှာဆိုတော့နေစွန်းစားကြည့်ကြနေကျုပ်နေစွန်းစားတော့တာပေါ့ဗျာနေစွန်းစားပြီးတော့ဟောပါတယ်ဟောတဲ့ခါမှာတော့တိဘောတော့နည်းနည်းခက်တာပေါ့တဏှာတိဘောတို့တွေ့ဆွေအတ္တတို့အနတ္တတို့ကတိဘောလူတွေပြလို့ဆိုတော့အတ္တတို့အနတ္တတို့ရှင်းပြသိဘယ်လောက်ရှင်းရှင်းမသိဘူးပြနော်အဲမသိတဲ့အခါကျတော့လည်းကဲသိတယ်လို့ပဲထားလိုက်ပါတော့လို့ဆိုတော့သူကပြောရတာပေါ့နော်အဲ့မှာတည်းမှာဒီကလည်းအဲအတ္တလူချင်တာကဘာအဲအနတ္တလူချင်တာကဘာနဲ့ဆွေမျိုးတွေကြုတ်ကနေဘယ်လောက်လုံးပြတဲ့အခါကျတော့အဲတကူကတော့ဖြစ်တဏှာမဟုတ်ဘူးလူချင်ပေမဲ့တဏှာမဟုတ်ဘူးလို့ဆိုတာကိုရအောင်ပြောပြရတယ်ဗျာအဲ့တော့ဆိုလိုတာကတော့အဲသမှုတရားသစ္စာဖြစ်တဲ့အရာကောက်လိုက်လို့ရှိရင်တဏှာတွေမဲ့ကောက်တယ်ဗျာတကယ်တော့ကံနေဘူးမကောက်ဘူးဗျာတကယ်တော့ကံနေဟာတကယ်တော့တဏှာရှိရင်ကံလည်းရှိတာဗျာဟုတ်နော်ကံနေကိုယ်တိုင်ကတဏှာတစ်မျိုးပဲဗျာခင်ဗျားတို့ကြားဘူးကြမှာပါဘယ်လိုကြားဘူးကြမလဲလို့ထင်တော့အဲအနုတရားတဏှာဆိုတာဝိဇ္ဇာကိုပြောတာနောက်တစ်ခါပရိယုဌာဏတဏှာဆိုကိလေသာဆိုတာကဒါတဏှာပြောတာပဲနောက်တစ်ခါဝိတိတ်ကမကိလေသာဆိုတာလည်းပဲတဏှာပြောတာပဲမဟုတ်လားအဲဒါလည်းတဏှာပဲဥစ္စာကြီးပဲတဏှာရောက်တယ်ဆိုလို့ရှိရင်ဒီဝသုံးပါလို့ကောက်အောင်မဟုတ်လားဗျာဟုတ်ပါဗျာဟုတ်သူ့မကောက်ဘူးဗျာတော့အဲကရေကိုလောဘစိတ်တိတ်ကလေးတစ်ခုရပဲကောက်တာလို့ဘယ်လိုပြောကြသူဗျာတော့အဲ့အဲ့ဒီခါကျတော့သူတို့မှားကြတယ်လို့ပြောမှာပေါ့အဲ့တော့ကျုပ်တို့ကပြောရမယ်ဆိုရင်ဒီဝတ်သုံးပါးဖြစ်တဲ့ကံဒီဟာဒါသမှုရိယသစ္စာတွေပါပေါ့နော်တဏှိတင်လားလို့မေးတော့ပရိယုဌာဏကိလေသာဖြစ်တဲ့ဒီကိလေသာတွေလည်းပဲတဏှာတွေပါဟုတ်နော်အဲ့လိုနဲ့အနုတ္တိယကိလေသာတွေလည်းပဲတဏှာတွေပါပေါ့ဟုတ်နော်ဒီဝတ်သုံးပါးလုံးဟာဒါတဏှာတွေပဲပေါ့နော်ဟုတ်လို့ဆိုရင်တော့ဝသုံးပါးကဝသုံးပါးကိုချလိုက်မယ်ဆိုပေါ့နော်ဝသုံးပါးကိုအပိုင်း၃ပိုင်းချလိုက်မယ်ဝသုံးပါးကိုအပိုင်း၃ပိုင်းချလိုက်မယ်ဆိုလို့ရှိရင်အတိပညာပိုင်းတစ်ပိုင်းဟ
ဟုတ်ပါနော်အဲအဲ့လိုဘုန်းနဲ့အကျင့်ကြံပိုင်းကတပိုင်းဟုတ်ပါနော်အလေးထားပိုင်းကတပိုင်းသုံးပိုင်းဖြစ်တာပေါ့နော်အဲပရိယုဒ္ဓနာကိလေသာဆိုတာကတော့ဒါဟုတ်တော့ဝိတိကမကိလေသာကတော့ကံနေဖြစ်နေပေါ့လားဟောကံနေဆိုတဲ့အခါကျတော့ကံပိုင်းပေါ့နော်ဆိုတော့အလုတ်ပိုင်းဖြစ်သွားပြီအဲ့လိုမျိုးပဲနဲ့သူ့ဝိရိယဖြစ်တာရောတတိဖြစ်တာရောတပါတိဖြစ်တာရောဟောဒီဘိုင်းนี่လေပါမှာပဲဗျာနော်ပါရပြီဆိုဒါတွေကတော့ بوا များတာလို့ပြောကြပါဆိုနော်ဒီကံဖြစ်အောင် بوا များတာပဲကဲဒီ بوا များနိုင်မှုရံအတွက်လဲအတိတွေနဲ့လည်းပဲပါရမှာပေါ့နော်အဲ့ဒီအတိတွေကဒါအမြင်နေလို့ပြောကြပါဆိုနော်အတိမြင်နေရတော့ဒီရဲလို့ဆိုရင်တော့ပညာဘိုင်းလို့ပြောရမှာပေါ့နော်အမိစ္ဆာပညာပိုင်းပေါ့ဗျာနော်ဟိုကတော့တဏှာပညာပိုင်းပေါ့မှန်ကန်တဲ့ပညာပေါ့နော်ဟိုကတော့ပါးရွဲ့နဲ့ပညာပါးရွဲ့နဲ့အတိပေါ့ဗျာနော်အတိပိုင်းရဲ့အကျင့်ပိုင်းရဲ့အလုတ်ပိုင်းရဲ့ဟောသုံးခုရှိတာဗျာနော်အဲ့အကျင့်ပိုင်းရဲ့ဟောအလုတ်ပိုင်းအတိပိုင်းရဲ့အကျင့်ပိုင်းရဲ့အလုတ်ပိုင်းရဲ့လို့ဟုတ်နော်သုံးခုရှိတာပေါ့နော်သီလပိုင်းရဲ့တမာတိပိုင်းရဲ့ပညာပိုင်းရဲ့ဟုတ်နော်မှားတဲ့ပညာမှားတဲ့အဲ့တမာတိဟုတ်တော့လားမှားတဲ့ဒီကမ္မပေါ့နော်ဟောအဲ့ဒါကိုသမုဒယတစ္ဆာပေါ့လားသမုဒယတစ္ဆာဆိုတာမိစ္ဆာမက္ခပဲဟုတ်နော်မိစ္ဆာမက္ခမက္ခ3ခုရှိတာပေါ့လားတိလက္ခဏတမက္ခဟုတ်နော်တမာတိခန္ဓာမက္ခမှားရွဲ့နဲ့အကျင့်တွေကိုကျင့်တာလဲမှားရွဲ့နဲ့မိစ္ဆာတိလက္ခဏတမက္ခပေါ့နော်အဲမှားရွဲ့နဲ့အလုတ်တွေမှားရွက်နဲ့တတိတွေမှားရွက်နဲ့ပွားများမှုသမာဓိတွေလောက်တာကဒါတော့မိစ္ဆာဒီဟိုလည်းပေါ့နော်အမိစ္ဆာသမာဓိပေါ့နော်အဲသမာဓိတော့သမာဓိပဲမိစ္ဆာသမာဓိအဲနောက်ဟိုတွေကတော့အဲမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပပေါ့နော်အဲမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပကမှားရွက်နဲ့အတိပညာဘယ်လိုပြောမှာပေါ့နော်အပြင်းဉ္ဇခန္ဓာရယ်သမာဓိခန္ဓာရယ်ဒီလက်ခန္ဓာရယ်လို့ဒီမဲ့ခင်ဟာ3ခုရှိတယ်နော်သူ3ခုရှိတယ်ပေါ့နော်အဲဒီလက်ခဏမဲ့ခင်က3ခုတမာရိခဏမဲ့ခင်ကလည်း3ပေါ့အစိတ်ပိုင်း3ခုဒီညခဏမဲ့ခင်ကတော့2ခုတည်းပေါ့နော်အမြင်နဲ့အတွေ့နဲ့2ခုတည်းပေါ့နော်အိုးမဲ့ခင်အတိုင်းပဲဒါအရိယမဲ့ခင်ပါလေပဲဒီလက်ခဏမဲ့ခင်တမာရိခဏမဲ့ခင်ဒီညခဏမဲ့ခင်ရှိတာပဲမဟုတ်လားအဲခုဘယ်လိုမကြတော့လဲပဲသမုဒယအသစ္စာကြတော့လဲပဲဟောသမုဒယအရိယအသစ္စာကြတော့လဲပဲဘုရားရှင်တို့မိစ္ဆာမေကပဲဗျာမှန်ပါဗျာမိစ္ဆာမေကဖြစ်တဲ့အတွက်သူတိလက္ခဏဒါမိစ္ဆာမေကရှိမယ်ဗာရိခန္ဓာမိစ္ဆာမေကရှိမယ်ပြညာခန္ဓာမိစ္ဆာမေကရှိမယ်မဟုတ်လားဗျာရှိပါဗျာဩအဲ့ဒါကိုသူတို့ကမသိကြဘူးဗျာအဲ့လိုလေအဲ့လိုမျိုးလို့ကိုယ့်ဟာတကူဖြန့်ကျက်ပြီးတခါလားအတိညာတရားကိုမပွားကြဘူးအဲ့ဒါလို့မပွားတဲ့အခါကျတော့သမုဒယသစ္စာရာကောက်ဖို့ဝတ္တနာတကူလည်းနဲ့ဟောကံကိုရရလို့ကောင်းနော်အဲအဲ့လိုဖြစ်တဲ့အတွက်ဘယ်လိုဘက်ကိုအကျိုးမများကြတော့တာလို့ဘယ်လိုပြောရမှာပေါ့နော်အဲ့လိုဆိုတော့အဲဒီသူတို့ကဒီအဲတဏှာတွေကောက်တာမဟုတ်ပဲကံတွေဟာသမှုတရားတွေဟုတ်နော်အဲ့တော့အဲ့ဒီကံမားတွေဟာကံကိုပြောလိုက်လို့ရှိရင်ပွားများတဲ့မိစ္ဆာဝါယာမမိစ္ဆာတတိမိစ္ဆာသမာဓိလည်းပဲကံတွေနဲ့အတူတူတယ်ဟုတ်နော်နောက်တစ်ခါမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပလည်းပဲကံဒီနဲ့အတူတူတွေ။ဘာလို့မိစ္ဆာမဲ့ခင်နဲ့ပါတဲ့ဟာတွေဟုတ်ရနော်။အဲမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝဖြစ်တဲ့စကားမှားတွေအလုတ်မှားတွေအနေမှားတွေကိုနေပြီလို့ဆိုလို့ရှိရင်အမြင်နဲ့အတွေ့မပါပဲနဲ့နေလို့မရဘူး။ဟုတ်နော်။အဲတတိတွေဝိရိယတွေနဲ့ဒီပွားများမှုသမာဓိတွေမပါပဲနဲ့ဒီမိစ္ဆာဒီလားတွေနေလို့မရဘူးပေါ့နော်။အဲအဲ့လို့ဆိုတော့ဒီမိစ္ဆာမဲ့ခင်ဖြစ်တဲ့မာရွင့်နဲ့အပြောမာရွင့်နဲ့အလုတ်မာရွင့်နဲ့အနေဟုတ်နော်အဲဒါမိစ္ဆာတိလတွေပေါ့လားအဲ့ဒီမိစ္ဆာတိလတွေနဲ့အတူတူမိစ္ဆာတိလပွားများတာကသမာဓိခန္ဓာမဲ့ခင်နေသမာဓိခန္ဓာမိစ္ဆာမဲ့ခင်ပေါ့နော်မိစ္ဆာတိလသိမြင်တာကပြည့်ညက်ခန္ဓာအဲမိစ္ဆာမဲ့ခင်နေပေါ့နော်ဘာလို့ဆိုမဲ့ခင်ရှင်းပါပါတာပဲဟုတ်နော်ဒီသမုဒယအာရိယသစ္စာထဲမှာလည်းပဲမဲ့ခင်ရှင်းပါပါဟုတ်နော်မဂ္ဂင်လို့ဘာမှမပြောကြဘူးမှန်ပါဗျာအဲမဂ္ဂအာရိယသစ္စာတဲ့ဘာမှပဲမဂ္ဂင်ဆိုတာပြည်တာပေါ့နော်ဟုတ်တယ်အဲမဂ္ဂအာရိယသစ္စာတဲ့မှာမဂ္ဂင်ရှိပါတော့ဒီဘယ်မှာဓမ္မဆက်ကဘုဒ္ဓနာတုတ်တာမှာတိချာဟောထားကြတာဟုတ်ဗျာနော်ဟောထားခဲ့တဲ့အဲဟောထားခဲ့တဲ့အတွက်အဲ့ဒီမဂ္ဂင်ရှိပါတိကြတယ်ဟုတ်နော်မှန်ပါဗျာအဲဓမ္မဆက်ကြတဲ့မှာ
คนน่ะตมุริยะเดชาจ้ะรอเมกิน10บาเนี่ยฮ้อน่ะไม่ถูกเมกิน10บาเลยไม่ดีหรอกตะแกยก็เมกิน10บากาเมกิน10บาเนี่ยตีละเมกินนี่ဖြစ်တယ်ตัมมาวาสาตัมมากัมมันตตัมมาอยู่ว่าเมษาวาสาเมษากัมมันตเมษาอยู่ว่าตัดอ่ะถูกเนาะตะเมษาวาสาชื่อโลเมษาวาสาตัดค่ะเมษากัมมันตชื่อโลตัมมากัมมันตเนี่ยเมษากัมมันตอูตัดตาบ่เนาะเมษาอาดีวะชื่อโลตาเมษาอาดีวะโกตัมมาอาดีวะเนี่ยตัดค่ะทีละทีละจึงตัดตาเนาะอริยะเมฆะก็ดิโหเรงโหเมษาเมฆะอูตัดตาบ่เนาะครับครับตัมมาเมษาวายามะชื่อโลตัมมาวายามะชื่ออ่ะครับครับตัมมาวายามะบิดุตัดตาโหเมษาวายามะตัดตาအတ္တမတတိယဝတုတ္တတာဆိုမိစ္ဆာတတိယတ္တာဘာလို့ဆိုတော့အတ္တမတတိလို့ဆိုရဲမှန်ကန်တဲ့အတိနိုးချနေတာလေးဖြစ်အောင်ဆိုပါရဲ့အတိနိုးချမှုတွေကိုတတ်ရမှာမဟုတ်လားဟုတ်တယ်ဟုတ်တယ်နော်အဲ့တော့အဲ့ဒီအမှားရဲ့အတိနိုးချမှုကမိစ္ဆာတတိပဲမဟုတ်လားအဲ့တခါပွားများမှုလို့ဆိုရဲဇာနေပွားတာပေါ့နော်အဲ့ဇာနေပွားတာလည်းမိစ္ဆာသမာဓိမဟုတ်လားအဲ့ဒီမိစ္ဆာသမာဓိကဘုဒ္ဓတတာတော့ရှင်။အဲတမ္မာသမာဓိကမိစ္ဆာသမာဓိကိုတတ်တာ။နော်။အဲ့တော့မိစ္ဆာသမာဓိဆိုတာရှိလို့တာအဲတမ္မာသမာဓိကမိစ္ဆာသမာဓိကိုတတ်တာပေါ့နော်။မှန်ပါဗျာ။အဲမိစ္ဆာသမာဓိဆိုတာတမှုတရားတတ်တာနော်။မှန်ပါဗျာ။တမှုတရားကိုဘုဒ္ဓတတာတော့လို့မေးလို့ရှင်။မဂ္ဂအရိယသစ္စာတတ်တာနော်။မှန်ပါဗျာ။မိစ္ဆာမိစ္ဆာဒိဋ္ဌိရှိလို့သမာဓိကတတ်တာ။ဟုတ်နော်။မိစ္ဆာတင်ကပ္ပကိုတော့သမာတင်ကပ္ပတတ်တာ။ပညာမဂ္ဂင်တွေကမိစ္ဆာမဂ္ဂင်တွေကိုတတ်တာဟုတ်နော်ပညာတိလတွေကမိစ္ဆာတိလကိုတတ်တာပညာသမာဓိဖြစ်တဲ့ဟာတွေကပေါမျက်မှုတွေကမိစ္ဆာသမာဓိပေါမျက်မှုတွေကိုတတ်တာအဲ့တော့အဲဟိုမိစ္ဆာတမ္မာမဂ္ဂင်7ပါးကိုပွားလိုက်ပြီဆိုလို့ရှိရင်တကယ်ပွားနိုင်သွားပြီဆိုမိစ္ဆာမဂ္ဂင်7ပါးသိရောမဟုတ်လားသိပါဗျာမိစ္ဆာမဂ္ဂင်7ပါးအပယ်ခံရသွားပြီဆိုမရှိတော့ဘူးဆိုတော့အဲ့ဒါကတမှုရသစ္စာပယ်တာပဲဗျာနော်သိပါဗျာအဲ့တော့အဲ့လိုလေးတောင်းမှဖြန့်ကျက်ပြီးနည်းနည်းမှတွေးဖို့မရကြတော့ဘူးညာနော်။မှန်ပါဗျာ။သိဖို့မရကြတော့ဘူးညာနော်။မှန်ပါဗျာ။ဘယ်သိမှာလဲသူတို့ကလည်းပဲအကုန်လုံးကယုံနံလုတ်သွားလိုက်ကြတယ်ခါတော့။ဟုတ်ဘူးနော်။မှန်ပါဗျာ။အဘိဓမ္မာကနေပြီးတော့လွန်မိုးလိုက်တဲ့အခါယုံနံပဲသိတယ်ခါတော့။မိစ္ဆာမေတ္တာတွေပါလေလာရှုပ်နေနဲ့။မှန်ပါ။ဟောတာလည်းမရှိဘူး။မှန်ပါ။လာပြောမနေနဲ့တဲ့ဟောဖြစ်တော့တာပေါ့လား။မှန်ပါဗျာ။တကယ်တော့မိစ္ဆာမေတ္တာရှိလို့ဓမ္မမေတ္တာကနေပြီးတော့မိစ္ဆာမေတ္တာကိုတတ်တာပေါ့နော်။မှန်ပါဗျာ။အဲတတ်ခံရတဲ့မိစ္ဆာမေတ္တာဖြစ်လို့သူ့သမုဒယထိုက်တာတကယ်သမုဒယအပေတတ်ခံရတာပေါ့လား။မှန်ပါဗျာ။သမုဒယတိစ္ဆာထိုက်တဲ့တိစ္ဆာအပေတတ်ခံရတဲ့တိစ္ဆာပဲလေနော်။မှန်ပါဗျာ။ဟောအဲ့လိုဖြစ်တာဗျာ။အဲ့လိုဆိုတော့ဒီမဂ္ဂင်ကိုသိတယ်လို့ဒီသမ္မာမဂ္ဂင်သိလို့ရှိရဲ့မိစ္ဆာမဂ္ဂင်လည်းသိရမှာပေါ့နော်။မှန်ပါဗျာ။အဲ့လိုဖြစ်ရမှာဗျာနော်။အဲ့တော့အဆိုးတွေဟုတ်နော်သမာဗျာအကုသိုလ်မှဆိုးတာမဟုတ်ဘူးသမာကာမကုသိုလ်လည်းဆိုးတာပဲယူပါကုသိုလ်လည်းဆိုးတာပဲအာယူပါကုသိုလ်လည်းဆိုးတာပဲလို့သူတို့ပြောကြတယ်နော်သမာဗျာအဲ့ဒီအဆိုးတွေပွားတဲ့အတွက်ဒုက္ခတွေဖြစ်တာဟုတ်နော်သမာဩဆိုအဆိုးပွားရင်ပွားတဲ့သူဟိုဆိုးပွားတဲ့အတွက်သူ့ဥတော်ထဲမှာအဆိုးဆော့ဝဲတွေကိုသွေးသွားတယ်သမာဗျာအဆိုးဆော့ဝဲတင်းမှာတော့အုံတော်တွေမှာအုံတော်ဟာဝဲတွေမှာအဆိုးဆော့ဝဲတွေထင်းမကြံခဲ့ပြီ။ထင်းကြံပါပါဗျာ။ဟောထင်းကြံခဲ့ပြီလို့ဆိုလို့ရှိရဲ။ဟောအဲ့ဒါပြောလို့ဆိုရင်တော့ဒုက္ခတွေပေါ့။မှန်ပါဗျာ။ဟုတ်နော်။ဘယ်လိုဒုက္ခဖြစ်တာတုံးလို့မေးရဲ့။ဘယ်လိုဒုက္ခမှမတိဘူးရတော့အဲ့ဒါလေ။မှန်ပါ။ဘာလို့ဆိုတော့ဒုက္ခကိုသိတာကျတော့ဝေဒနာဒုက္ခကိုသိတာဟုတ်ဗျာ။ဝေဒနာဒုက္ခသိတာဖြစ်တဲ့အတွက်တကယ်လို့များသူများပြည့်စုံခိုးမယ်၊သူများဆက်သတ်မယ်၊သူများကိုလိမ့်မယ်ဆိုရင်သိပြီးရဲ့ငရေဦးကြီးတဲ့ကြမှာဟုတ်နော်ပါဗျာအဲဦးကြီးလည်းကြားတယ်ဆိုလို့ရှိရင်တော့တခါတည်းတန်ကုန်ပြီးပုတ်တလို့ကိုပြီးပုတ်ခံရမှာအဲရွေနင်းလို့ပြုတ်တာကိုလှုပ်တလို့အပြုတ်ခံရမှာဟုတ်တော့လားဒါမစင်းစားနဲ့အောင်ဝင်တော့ဝေနာအနေနဲ့ရတော့နော်ပါဗျာဘောဆိုရတက်ရှိရွေနင်းနဲ့ပြုတ်လိုက်ရင်တော့လည်းပဲခံနိုင်ပါတော့နော်ပါဗျာတက်ရှိကိုတာရီဘူးနဲ့လောင်းလိုက်တယ်ဆိုရင်တော့လည်းအကုန်လုံးအခိုးဖြစ်သွားမှာပေါ့နော်ပါဗျာအဲလိုပေါ့ဒါဘုန်းကြီးလောင်းကြီးကျွတ်တော့နေမိရှုပ်လိုက်ပြီတကယ်ခိုးဖြစ်သွားတာပဲမဟုတ်လားခိုးဖြစ်ပြီကောင်းဝင်တက်တာပဲကြံကြံခဲ့တာတော့ပြာပဲကြံခဲ့တာမဟုတ်လားအဲ့တော့ပြောပစင်တော့ရိုးရိုးမိရတော့မှပဲလူတကူလုံးကိုခါရခိုးဖြစ်ပြီးတော့ပြာပဲကြံခဲ့အောင်လုပ်နိုင်သေးတာခုနကငရေကြီးရတော့ဒါဖြစ်တာပေါ့နော်အဲ့လိုမျိုးကြီးသိုးတာလို့ဒီလိုမျိုးလို့ပြောတာပေါ့ဗျာ
တဲ့ကြရဲ့အဲ့လိုထိုးတာဟုတ်ဒါတွေကပြောလို့စင်တော့နည်းဘာသာတွေကပြောတာဗျာကျုပ်တို့ဘုရားဘာသာပြောတာမဟုတ်ဘူးလို့ပြောကြပါဆိုတော့ဒါပေမဲ့လို့လေကျုပ်တို့ဘုရားဘာသာလည်းအဲ့ကြိုက်ကိုအကုန်လုံးခံယူတာဗျာအကုန်လုံးခံယူတော့အကုသို့လုံးရင်အဲ့လိုအဆိုးတွေဖြစ်တယ်ဒါကြောင့်အကုသို့ကမကောင်းဘူးလို့ဒီလိုထင်ကြတာပေါ့နော်အကုသို့လုံးလည်းအဲ့လိုမဆိုးဘူးပြောတယ်အဲ့လိုမဆိုးဘူးလို့ဆိုတဲ့ကြောင့်ကျုပ်ကပြောတယ်အဲငရဲဦးကြီးတဲ့မှာလို့နှစ်8000တောင်အဲငရဲဦးရဲ့ရေမျက်နှာဖြင်ကနေပြီးတော့ငရဲဦးရဲ့ဖြင်ရောက်အောင်နေ့မေတ္တာကြာရတဲ့ပေါ့အဲ့တော့ဒီရေတဲ့ကိုဒီအကောင်နှစ်သွားတာကိုတိုင်းကအောက်အထက်ကနေပြီးတော့အောက်ထိရောက်အောင်အတွက်နှစ်8000ကြာရတဲ့ဒီနေ့ပြုတ်ခံရတဲ့ကာလတွေကနည်းတာရတော့ပါဗျာခပြန်းပေါ်လာအောင်ကလည်းအနည်း8000ကြာတယ်တော့ဘယ်လိုဖြစ်နိုင်ဘူးလို့ဆိုပြောကြွယ်နေပြီးတော့ပြောတာပေါ့ဗျာဟာတော့ပြောလို့ပေါ့နော်ဘယ်ဖြစ်နိုင်ပါတုံးဗျာတကယ်တော့လေအဲ့တော့ငရဲခံရတယ်ဆိုတာအဲ့လိုခံရတာပေါ့ဘူးငရဲရဲ့လို့စိတ်ကြောက်မနေနဲ့ဟုတ်နော်အဲငရဲမကြောက်တယ်လို့အဲဟိုရင်းပေါ့နော်ဒီကုသိုလ်တွေကိုကြိုက်တယ်လို့မကြောက်တယ်လို့ပေါ့ဗျာကုသိုလ်ကိုမကြောက်ကြဘူးကုသိုလ်မကြောက်တယ်လို့အကုသိုလ်လည်းပဲအဲ့တိုင်းကတော့ကြောက်ကြတယ်เออไอ้หลอမျိုးလို့ကြောက်ဆရာမဟုတ်လို့ဒါရအကုသိုလ်ကြောက်ဆရာမဟုတ်ဘူးလားဆိုရင်အကုသိုလ်ကလည်းမကောင်းတဲ့ဟာဆိုတော့ကြောက်ဆရာပဲပေါ့ဟုတ်เนาะအကျွတ်တို့အုံနောက်ထဲမှာအမားယွင်းလုံးချက်တွေထော်ဝဲဖြစ်နေသွင်းထားလိုက်မယ်ပါတော့ဗျာတင်ပါကျွတ်တို့ဒီအမားယွင်းမလုတ်ပေဘူးလားလုတ်ပါပါဗျာဟုတ်เนาะအမားယွင်းနေပဲကျွတ်တို့ဆက်လုတ်နေမှာလို့ဆိုတဲ့အခါကျတော့ဒါဆိုရင်တော့ချိုးပြီပေါ့ဗျာเนาะတင်ပါဗျာအဲ့လိုမျိုးလို့ဟုတ်တာလို့ပြောရမှာပေါ့တော့ခုနရည်လွင်းနေပြုတ်ခါရသလိုဆိုတာမဟုတ်ဘူးဒါရည်ဘူးနဲ့ဒါတဲ့ရှုပ်ခါရသလိုဆိုတာမဟုတ်ဘူးပေါ့တော့အဲ့လိုပြောရမယ်ဗျာအဲ့ဘယ်လိုဆိုတာတော့လို့မေးလို့ရှိရင်ခုနကမေးတယ်ပြင်ပစီကိုရောက်အောင်ပြောရမယ်ဆိုဇာတိနဲ့ဘုဒ္ဓတောင်းမေးတာဟုတ်ဗျာအဲ့ဇာတိဆိုတာဘယ်လိုဖြစ်တာလဲဆော်ဝဲဝင်သွားတာဇာတိပါပဲဗျာဟုတ်တယ်နော်ဥပါဒုပဲโอ๋ญ่อปฐมาซงแหลมิฉัดตัดไปครับแต่สิโอ๋ญ่อเนี่ยขาวเนี่ยมาซอเว้ဝင်ตัวลูกโอ๋ญ่อเนี่ยแหลมิฉัดตัดตาบ่เนาะครับครับตัวเนี่ยอตุรุแหลมิฉัดตาโกกว่านี่ภิรจี้นี่ยินเนี่ยล่ะลุบนี่ยินเนี่ยล่ะเอาเนาะครับตัดตาไปตาโอ๋ญ่อโหดาบดุมามาบาเสียมาบาเลยยะอ๋อเนี่ยตัวไอ้เสียเนี่ยอตุรุลุบแต่ลุบยักษ์ก็ซอเว้อ่ะဝင်ตัวအဲ့ဆိုဝင်တဲ့အခါကျတော့တောက်စီဒါမျိုးလုတ်ဖို့တော့ဝင်မလေးတော့ဘူးမှန်ပါဘုရားအဲအဲ့ဒါဓာတိပဲလို့ပြောကြသူပေါ့ဗျာနော်ဟုတ်ပြီဒီလိုမျိုးလို့ဓာတိဖြစ်တော့အဲ့ဒါဘာဖြစ်မှာလဲဆိုတော့တောက်စီတော့လဲမိချာပါပေါ့နော်မှန်ပါဗျာအဲလိုမျိုးလေးဖြစ်လာပါပေါ့ဒါအဲ့တော့ဆိုလိုတာကတော့ဖြင့်အဲဓာတိဆိုတာခုခေါင်းထဲမှာဟုတ်လားဆော်ဝဲဝင်သွားတာဆော်ဝဲဝင်တဲ့အတိုင်းအဲ့ဒီလုပ်ငန်းကိုဆက်လုပ်ပြီးဆိုရင်ဘုဒ္ဓဖြစ်မှာပေါ့နော်မှန်ပါဗျာဘုဒ္ဓဖြစ်ပြီလို့ဆိုရကြကြနောက်ထပ်လဲတစ်စင်းလာတဲ့အဖြုတ်ချက်မှာပေါ့နော်မှန်ပါအဲ့ဒီချက်မှာပဲနောက်ထပ်လဲတစ်စင်းလဲစည်းတရားလည်းချက်ချမယ်ဗျာမှန်ပါဗျာဟုတ်ချက်မှာပေါ့ဒါဗျာချပြီဆိုရင်ဒါတဲ့ဘုဒ္ဓတွေဗျာနော်မှန်ပါဗျာကဲအဲ့လိုဘုဒ္ဓတွေလုတော့ဘာဖြစ်တယ်လဲလို့မေးရမှာပေါ့နော်မှန်ပါအဲ့ဒီဇာတိကြောင့်ဘုဒ္ဓဖြစ်တဲ့အခါကျတော့ဘောပဲစနေရတာပေါ့နော်မှန်ပါဗျာဟုတ်တာလုတာဟုတ်မှန်တာလုတာဟုတ်မှန်ပါဗျာတကယ်လို့မဟုတ်တာဖြစ်တယ်ဒီဟာတစ်ခုဒါလဲလုံးမယ်ဆိုတော့အဲခင်ဗျာဘိုးတိဖြစ်တာနဲ့အတူဒီဘိုးတိကဘာတွေဖြစ်မလို့ဆိုတော့ခင်ဗျာစိတ်တွေကိုပူပန်စေလိမ့်မယ်ဟုတ်ပါနော်မှန်ပါဗျာဟုတ်ပါပြောကြဆိုဆိုလို့ရှိရင်အာတို့ရွာကဘုန်းကြီးတပါဘုန်းကြီးဆိုတာကတော့ငငယ်တော့လည်းဘာသာမှမသိအောင်သူကတီးယောဂကြီးတဲ့အတွက်ဒီထဲမှာကြောက်တယ်။တော့လူမျိုးဖြစ်လူမျိုးကြီးလောက်ဖြစ်တဲ့ခြေကြောက်ပါမန္တလေးမှာကြောက်လာခွဲ။အစားဆုံးလောက်ခွဲတာပါပဲ။ခြေအိမ်ထဲကိုခွဲတာသာ။ခြေခါကတော့ဘာပြခွဲစိတ်သာကိုဘယ်တော့မှဖြစ်ဘူး။ခြေမစားသေးဘူး။ခြေပြီးပြီပေါ့တော့။အဲ့လိုခွဲစိတ်လိုက်တဲ့အခါကျတော့သူလူတော်ဖြစ်သွားပြီ။အဲ့သူစီယောဂကဖြစ်တော့ငယ်တော့တော့အများတန်းတခါတဲ့အဲ့ဒီလည်းအသွားလို့မရတဲ့ပေါ့နော်အသူဆက်ချင်တဲ့ခါထွက်ပေါ့လို့တော့မရဘူးသူဆက်ချင်တဲ့ခါကပ်ဆိုတဲ့ခါကျလူစင်းကိုမပြီးဘူးဗျာကြောင်းလည်းမနေရဘူးအဲနောက်ကြတော့အဲ့မန္တလေးကပြန်လာတဲ့ခါကျတောက်ကက
จ้าคุกเหตุเจ้าเราดอกมาจีบบ่เนาะเย็นนู้นเจ้าเราจีบเลยจ้ะพี่จอดจีบบ่จ้ะเนาะปุตตะนาแล้วเจ้าหลุเว้ยเออไอ้หลุเว้ยบ่เปียเนาะเออยู่ยูลาไปแล้วจ้ะมาป่ะคือว่าตัดเลยดูดูขึ้นแก่เลยแล้วจะจ้าบ่เนาะเออไอ้หลุမျိုးเนี่ยดูนอกจากไอ้กระจูกุยวุ่บเว้ยสุดจ้ามากุยวุ่ดอ่ะบ่เปียบาบ้าจ้าแล้วเว้ยสาแล้วไม่ติงแก่อ่ะบาแล้วไม่ติงแก่สุดแล้วเราชื่อได้แต่ติดตามติดผมอภิญาติเราเราชื่อทัวร์แล้วเว้ยแล้วก็กวยเราถูกแล้วครับเสียแล้วติดเราเราชื่อไอ้ไอ้ติดผมนี่เนี่ยตู่ตายไปพี่แล้วตันแค่ล่ะบ่เนาะแต่บาตัดมาแล้วบ่ล่ะแหละไอ้หลูเว้ยดูแล้วเว้ยบาบ้าไม่ตัดไปมันรู้แหละดูว่าเราดิหลูเว้ยทํามามาเนี่ยใส่แล้วติดตู่เลยครับดีล่ะก๊อกแล้วใส่ติดก๊อกเลยครับดีล่ะก๊อกมีสิเจ้าจ๋าแล้วก๊อกเนี่ยตัวตะคายบดุว่าจောက်ตาแล้วไม่ชื่อหรอกได้เนี่ยแล้วตัวหลุดออกอ่ะบ่เนาะเออไอ้หลูเนี่ยนอกดอเลยตู้ขอเนี่ยมันดลีตัวจ้ะแล้วตู้เลยมันดลียောက်ตาบ่เนาะมันดลีเลยมันดลีမျိုးบ่บ่ป่าวที่คู่โหเนี่ยตะกะรู้นี่แหละจองชื่อบักจองบ่เนาะไอ้จองจุตุยวาจองไอ้จองโหยောက်ได้ขะจ้ะจุตุยวาได้เลยอ้ายบ่ไอ้จองอ่ะครับไอ้สุดแล้วขะจ้ะตูอ่ะดิคะเรบามะตาไม่ตัดตาบามะตาไม่ผิดตาท้วงอ่ะรอขันไล่รู้ชื่ออ้ายย่ะล่ะเปียတခါတည်းကိုကြာကြီးနဲ့လဲရတာကြောက်တာတကြောင်းလုံးစားလောက်ရတာဗျအဲ့ဒီရွာသူကသူ့လည်းပဲအင်းနေရာလေးလောင်းလိုက်ကြတာတော့မပြောနဲ့တော့ဘာဖြစ်လို့လဲတော့မသိဘူးဒါအဲ့လိုနဲ့သူကလည်းပဲအတက်ကဘာလေးတက်လာတော့ဆိုတော့ခွေးနဲ့တည်လို့ရှိရင်အဲ့ဒီခေါင်းကိုပြာချတယ်ခွေးနဲ့ခေါင်းရိုးပေါ့ဗျာပြာချပြီးဩဇာရွက်လည်းပြာချဩဇာရွက်နဲ့ခွေးနဲ့ခေါင်းပြာချတာကဲနှစ်ခုတည်းပဲအဲ့ဒီပြာကိုသူကဗလင်းနဲ့ထည့်ထားပြီးတော့ဘာဖြစ်ဖြစ်အဲ့ဒီပြာကိုနဲ့တိတ်တော်တာပဲပျောက်တာဗျာတခါတည်းခွေးခေါင်းပြာခွေးခေါင်းပြာနဲ့အဲ့လိုပဲသူပြောရတာပေါ့နော်သူလိုလားတော့ကျဲအဲ့လိုပဲဘာမှတော့မတတ်ဘူးဟုတ်တော့အဲ့ဘာမှမတတ်ပြီမလို့လည်းပဲအဲ့ဒီတိုင်းပဲစိတ်ကလည်းတိုးအဲ့လိုတကယ်သူဖြစ်ကျင်တာကိုလည်းတဆွထိုးလုံနေဆိုတယ်ဗျာနောက်တော့ဘယောကတွေပါလဲကုတယ်ဗျာဘယောကကုတော့လည်းပဲတကယ်တော့ဘယ်ပျောက်တယ်လို့တော့ဟုတ်ပါမလို့ဟိတ်နဲ့ဟန်နဲ့လုတဲ့တော့ကြတော့နည်းနည်းပါးပါးတော့ဖြစ်တာပေါ့ဗျာတော့မပျောက်ဘူးဆိုသူလည်းသောကတွေမှာဖြစ်တော့ပြီလားဖြစ်ပါတော့ဗျာသောကတွေလည်းဖြစ်မှာဘာကိုလုတဲ့ဟာတင်းနဲ့နင်းနဲ့ပေါင်းသုံးဆိုရင်တော့သူပေါင်းပြတာအတွက်ဘာသိဘူးမှာလဲတော့အခုတော့မဟုတ်ဘူးနဲ့ဒီလူကိုလိုပြောင်းအောင်လုပ်တယ်ဒီလူကထတောင်းလာသေးတယ်ခါတော့နော်မပြောင်းရုံနဲ့မကပဲနဲ့ခါတဲ့သူ့တောင်းကလန်ကစားနေပူးတဲ့လူကစုပ်ပူးတဲ့လူကပြန်ပြောင်းနေတယ်သူပဲလိုလို့ရမယ်မသိဘူးပေါ့နော်အဲဒီလိုမျိုးပေါ့ဒါအဲ့တော့လည်းဆိုလိုရတော့ဓာတိကတော့သူလောက်တာကတော့အဟုတ်မဟုတ်တဲ့ဟာကိုလုပ်ပြီးဆိုရင်အဟုတ်မဟုတ်တဲ့သော်ဝဲကလည်းဝင်မှာမို့လားဝင်ပါတယ်အဟုတ်မဟုတ်တဲ့သော်ဝဲဝင်တာဓာတိဓာတိအဲ့ဒီဓာတိအတိုင်းသူကနေပြီးဆက်ပြီးတော့လောက်တာဆိုတော့ဘူဒီဟုတ်ပါတော့အဲ့ဒီဘူဒီကမဟုတ်တဲ့အတွက်ကတော့သူစိတ်တွေမတည့်ပြီဘူးလားဗျာဒုက္ခလည်းဖြစ်ပါပဲပရိဒီဝါလည်းဖြစ်ပါပဲဒုက္ခလည်းဖြစ်ပါပဲဒေါမနတာလည်းဖြစ်ပါပဲမဟုတ်လားဗျာဟုတ်ပါဗျာအဲ့ဒီလိုမျိုးလိုဖြစ်တဲ့ဖြစ်ရဟာပြောပါစေတော့ဓာတိသရမရဏတို့ရဲ့ဒီရဲပေါ့နော်ဆက်တိုက်ဖြစ်နေတဲ့အကျိုးဆက်ပေါ့ဗျာတော့မှန်ပါဗျာအဲ့ဒီအကျိုးဆက်တွေပြောပါဘောကတွေပရိဒေဝတွေဒုက္ခတွေဒေါမနတာတွေဥပါယတာတွေဟာဟုတ်ကဲ့နော်မှန်ပါဗျာတတ်ရိုက်မဟုတ်ဘူးဟုတ်ကဲ့နော်အဲဓာတိကတော့ကိုမဟုတ်တာလုပ်လည်းပဲဓာတိကတော့အုံနောက်ထဲမှာမဟုတ်တာဖြစ်တာပဲရှိတယ်မှန်ပါဗျာအဲကိုယ့်ရဲ့အတ္တစိတ်ကအဲ့ဒီမဟုတ်တဲ့ဟာကိုပဲမျောပြီးတော့ပြန်ဖော်ပြီးတော့ယူပြီးတာလားအတွေးတဲ့အလေးစားရှိတယ်ပေါ့နော်အဲ့ဒါနေအဲ့ဒီတွေးလို့ရတဲ့ဟာတိုင်းလည်းပဲသူကမဟုတ်တာကိုဆက်လုတာပေါ့နော်ဆက်လုတော့ဘောဓိဖြစ်ရောအဲ့ဒီဘောဓိဖြစ်တဲ့အခါကျအဲ့ဒီဘောဓိကမဟုတ်တာဖြစ်မှာတော့လေသိချင်းရမှာပေါ့နော်ဒုက္ခလည်းဖြစ်ရပဲပရိဒေဝလည်းဖြစ်ရပဲဒုက္ခဒေါမနတာဥပါဒါလည်းဖြစ်တာမကောင်းတာလို့လည်းဒါဖြစ်တာပဲအဲ့မဟုတ်တဲ့ဟာဖြစ်တဲ့ကောင်းတာလို့လည်းဒါဖြစ်တာပဲဟုတ်နော်အဲတကယ်လို့ဝိပဿနာလုပ်တယ်လို့သမထလုပ်တယ်လို့ဆိုရည်လည်းပဲအားဒီကောင်းတယ်လို့တလောကလုံးအတိမတ်ပြုခါထားတယ်ရတယ်ခေါ့လားအဲ့ဒါတွေလုပ်လဲအဲ့ဒီဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါဒါဖြစ်တာပဲဟုတ်နော်ဘယ်တရားထုတ်တဲ့သူဖြစ်ဖြစ်သူဒုက္ခမဖြစ်ဘူးလားသူ့အတွက်မစိုးရိမ်ဘူးလားဟုတ်နော်ဒုက္ခမဖြစ်ဘူးလားဒေါမနတာမဖြစ်ဘူးလားဥပါဒါမဖြစ်ဘူးလားဖြစ်နေတာပဲဟုတ်နော်
အဲအဲ့လိုမျိုးလို့ဆိုတော့ဒီတောကပရိဒီဝဒုက္ခဒေါမနတဥပါယတာလို့ဆိုရတာတွေဟာခုနတော့ဟာပုတိရဲ့ဒါလက်ကဲဖြစ်ပွားလာတဲ့အဖြစ်တည်းရဲ့ဒါအကျိုးဆက်တွေပေါ့နော်အဲ့ဒီအကျိုးဆက်တွေအခုလူတွေမှာတော်များများလည်းပါရွက်တာလုပ်ကြတယ်ပါရွက်တယ်လုပ်တဲ့အတိုင်းလည်းပဲအမရွင်းနေကလည်းလွင့်ပြင်ပြီးကြလားသူတို့ဒီမှာဖြစ်ထွန်းကြတာတွေပေါ့လားဥပါဒုက္ခဒေါမနတဥပါယတာတွေပဲဖြစ်တာပဲပေါ့နော်အဲ့ဒီတောကပရိဒေဝဒုက္ခဒေါမနတဥပါယတာတွေဘာဖြစ်လို့ဖြစ်တာလို့ဆိုတော့သူလှုပ်ချက်ကြောင့်ဖြစ်တာဘောဓိလှုပ်ချက်ကြောင့်ပေါ့နော်အဲ့ဒီဘောဓိလှုပ်ချက်ကဘယ်ကလာတော့ဇာတိကနေလာတာပဲပေါ့လားသူကောင်းတဲ့ဝင်နေတဲ့ဆော်ဝဲမရှိရဲ့အဲ့ဒီဘောဓိသူလှုပ်ပါမလားမလှုပ်ဘူးဗျာမလှုပ်ဘူးဆိုလို့ရှိရင်သူတောကပရိဒေဝဒုက္ခဒေါမနတလည်းဖြစ်ပါမလားဗျာအဲ့တော့ဒါအကုသို့လုံးမှဒီဇာတိနဲ့ဘောဓိရဖြစ်တာလားလို့ပြောတော့ကာမကုသို့လုံးရင်လည်းဇာတိနဲ့ဘောဓိမဖြစ်ဘူးလားဖြစ်တယ်ယူမာယူမာကုသို့တွေလုံးရင်လည်းဇာတိနဲ့ဘောဓိမဖြစ်ဘူးလားအဲ့ဇာတိနဲ့ဘောဓိဖြစ်တယ်ဆိုရင်လည်းပဲသူ့ရဲ့အကျိုးဆက်ဖြစ်တယ်ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါဒါကလည်းဖြစ်ပါမယ်ပေါ့နော်မှန်ပါဗျာအဲ့လိုဆိုအတူတူပါပဲလို့ပြောကြည့်တယ်နော်အကုသို့လည်းအဲ့လိုပဲဖြစ်တာကာမကုသို့လည်းဒီလိုပဲဖြစ်တာယူမာကုသို့လည်းဒီလိုပဲဖြစ်တာအာယူမာကုသို့လည်းဒီလိုပဲဖြစ်တာကျုပ်တို့ဖះကအဲ့ဒါကိုမြင်ပြခဲ့တယ်မှန်ပါအဲ့ဒါကိုမြင်ပြရင်အဲ့ဒါမြင်သူကကျုပ်တို့ဖះတပါးတည်းရှိတာလို့ပြောကြတော့နော်ကျုပ်တို့ဖះတပါးတည်းရှိတာလို့ဆိုတဲ့အခါကျတော့ကျုပ်တို့ဖះကဒီအကုသို့ကိုနှိမ့်နှစ်ခုကိုမပြောဘူးပေါ့မှန်ပါတကယ်တော့အကုသို့ကိုစုပ်စုပ်ပြတ်ပြတ်တခါလဲဖဲ့ရွက်ပြီးတော့ကိုနှိမ့်နှစ်ခုကိုပြောရမှာမဟုတ်လားမှန်ပါတကယ်တော့အကုသို့ကိုနှိမ့်နှစ်ခုကိုမပြောဘူးဘာဖြစ်လို့မပြောရတာဆိုရင်တော့အဲ့ဒါနဲ့တန်းတူတဲ့ဒီနှစ်ကိုဆရာတွေကလာမကုသိုလ်ကလည်းနှစ်ကိုဆရာဒီမကုသိုလ်အာယိပကုသိုလ်တွေကလည်းနှစ်ကိုဆရာအတူတူတွေဟုတ်ဗျာတော့ပါဗျာအဲအဲ့လိုဖြစ်တဲ့အတွက်ဟိုတစ်ဖက်တို့နှစ်နှစ်ကိုကိုမပြောတဲ့အခါကျတော့ဟောအဲ့ဒါမှာသူတို့ဗုဒ္ဓကိုဆက်ဆက်လဲပြီးဟောဒါသူတို့တွေဟာအဲယူဆနေနေကြတာလို့ဘယ်လိုပြောရစေပေါ့ဗျာတော့ပါဗျာအဲကျုပ်တို့ကအဲ့ဒီအကုသိုလ်တွေပဲနှစ်နှစ်ကိုကိုပြောရတာနေပြီးတော့သမကုသိုလ်ယူပါယူပါကုသိုလ်တွေပါနှစ်နှစ်ကိုကိုပြောလာပြီလို့ဆိုတယ်ကြာအကျုပ်တို့လည်းပဲဟောဘုရားရဲ့တပည့်ဖြစ်တဲ့အရိယသစ္စာကိုသိတဲ့ကျုပ်တို့ကိုလည်းပဲဟောတဲမဟုတ်ဘူးလို့ဆိုတာမျိုးလို့မဟုတ်စီရင်တဲ့ကိုကျုပ်တို့လည်းသိလိုက်ကြတော့တာပေါ့လားဗျာမှန်ပါဗျာအဲ့တော့ဒါဘာဖြစ်လို့လဲဆိုရင်တော့လူတွေသိနိုင်အားတည်းကြလို့လို့ဒီလိုပြောရမှာပေါ့တော့အဲအဲ့လို့ဆိုတော့ဒါတရားထုတ်တတ်တော့ပဲဗျာတော့မှန်ပါဗျာအဲတကယ်ကြတော့ကျုပ်တို့တွေအဲအဆိုးတွေလို့ရင်အဆိုးထော့ဝဲတွေဝင်ပါတယ်မှန်ပါဗျာအကောင်းတွေလို့ရင်အကောင်းထော့ဝဲတွေဝင်ပါတယ်အကောင်းထော့ဝဲတွေဝင်ရင်လူအချက်အချိတ်ဆက်တရားအကုန်ပြီးပြီးနေတာဖြစ်တယ်ဆိုတာဘာမှပြောစရာမရှိအောင်ကိုအေးချမ်းနေပါတယ်ဘာလို့ပြောရမှာပေါ့နော်အဆိုးထော့ဝဲတွေလို့လို့ခြင်းကအဆိုးထော့ဝဲတွေဝင်ပါတယ်အဆိုးထော့ဝဲဝင်ပြီးလို့ဖြစ်တော့လူအချိတ်ဆက်တရားလည်းပဲကတော့ကနေနေဖြစ်မှာပေါ့နော်မှန်ပါဗျာအဲ့သူ့ပေးရင်ပေးတာကိုပေးတဲ့လူကိုအတိမတ်ပြရတဲ့တော်ဝဲပေါ့တော့ဟောအဲ့လိုဖြစ်မှာပေါ့တော့အဲ့လိုနဲ့သူနဲ့ဆက်လျင်းလို့ဘာမှသူကခဲတာမလုပ်ဘူးဒါဆိုတာငေါက်တာလည်းမလုပ်ဘူးဆိုရင်လည်းပဲအဲ့ဒါလည်းပဲအဲ့သူ့အဲ့ဒီလိုမျိုးလို့ဒါအတိမတ်ပြတာလေခါမှာပေါ့တော့ပါဗျာအဲ့လိုခါရတဲ့အခါကျတော့ခုနကဘိုးချစ်စာဆိုတာမျိုးလို့ပေါ့တော့ပါဗျာအရင်ပြစ်ထားတာခါပါဗျာဟုတ်ပါတော့အဲ့လိုမျိုးလိုအာယူပါလုပ်တဲ့အခါကျတော့လည်းအဲ့လိုမျိုးလိုခံရတာသူမျိုးချက်မျိုးလို့ဒါကိုအပြစ်ပြောဖို့ရကြတော့လူတွေအပြစ်လို့မထင်ကြတော့ဘူးဟုတ်လားမှန်ပါဗျာမထင်တဲ့အခါကျတော့ကျုပ်တို့ပြောတဲ့အပြောအဆိုဖြစ်တဲ့ဒုက္ခပရိဒေဝဒုက္ခဒေါမနတဖြစ်ရတဲ့ဟာအကုသို့နဲ့ကာမယူမအာယူပါကုသို့တွေနဲ့ဟာအတူတူဖြစ်တာဟုတ်ပါတော့အကုသို့ကငရဲပြီးလောက်တာမဟုတ်ဘူးမေဟူရကြရလောက်ပေါ့ဟုတ်ပါတော့အဲကာမကုသိုလ်လည်းကြတာပဲယူပကုသိုလ်အိုက်ပကုသိုလ်တွေလည်းကြတာပဲပေါ့တော့အဲ့ဒီလိုတွေပြောရပဲဗျာတော့အဲ့လိုပြောတဲ့အခါကျဒါကိုမသိနိုင်တော့အောင်ကိုအနေထားဖြစ်ကြတယ်ပေါ့တော့အဲ့အဲ့ဒါကိုမသိနိုင်တော့အောင်ကိုအနေထားဖြစ်ကြတယ်ဒီတရားဓမ္မဟာပြောခဲ့တဲ့တရားဓမ္မဖြစ်တယ်လို့သူပြောရမှာပေါ့တော့အဲ့တော့ပြောမစင်တော့တကယ်တော့အရိယသစ္စာရဲ့ခုနတကယ်မှန်တာတွေကိုသာလုတ်ပြီလို့ဆိုလို့ရှိရင်အဲသူခေါင်းထဲမှာဘုံနောက်ထဲမှာပန်းနစ်ဆော်ဝဲတွေပဲဝယ်ပါမို့လားဟုတ်တယ်ပန်းနစ်ဆော်ဝဲတွေဝယ်ပြီလို့ဆိုရင်တော့သူကနေလုတ်ပြီဆိုရင်လည်းမှန်တာတွေပဲလုတ်ပါမို့လားမှန်တာတွေပဲလုတ်ပြီဆိုရင်လူအချိန်ဆက်တရားအကုန်မိနေပါမို့လားမှန်ပါဗျာလူအချိန်ဆက်တရားမိနေပြီဆိုရင်ဘာမှကို
င်းစရာလည်းမရှိခုံစရာလည်းမရှိဟုတ်နော်တကယ်တဦးနဲ့တဦးမွေးမွေးဆက်ဆက်နေရတာဖြစ်မှာပေါ့နော်မှန်ပါဗျာအဲ့ဒါလို့မွေးမွေးဆက်ဆက်နေနေရတယ်ဆိုရင်အေးအေးပြီးတော့နေမှာပေါ့နော်မှန်ပါအဲ့တော့ပြောမစင်တော့ဒါဦးကျော်တို့ဗတ်ကြီးထေတို့တဲ့ဒါလင်မယားဖြစ်နေနေကြတယ်ဆိုရင်အဲ့လိုလေတောင်းတဲ့အောင်အချိတ်ဆက်ကိုတော့ဖြစ်သိက္ခိဆိုင်ပါလို့ဘယ်လိုပြောရမှာပေါ့နော်ဒီအချိတ်ဆက်ဖြစ်တဲ့လောကကိုဩသူပ္ပတ္တုဖြစ်တာမဟုတ်ဘူးခါပေါ့နော်ဒါရဲ့ပဇက်ကပြောတဲ့ဟာဒါရဲ့ကိုကပြုမှုတဲ့ဟာဒါရဲ့မျက်နှာအနေထားချိုးတဲ့ဟာဟုတ်တော့ဒါနဲ့သူတီထောက်ယူရတာဒီအချိတ်ဆက်ကပေါ့နော်အဲ့တော့ယောက်ျားဖြစ်တဲ့သူကလည်းမိန်းမဖြစ်တဲ့သူကိုအဲ့လိုတစုံတစ်ခုအချိတ်ဆက်ပြည့်စုံတိုင်လောက်တဲ့ဒီအပြောအပြုအနေမျိုးကိုအပြုမိပါစေနဲ့ပေါ့ကာမလိုလည်းမပြုမိပါစေနဲ့ယူမလိုလည်းမပြုမိပါစေနဲ့အာယူပါလိုလည်းမပြုမိပါစေနဲ့ပေါ့နော်ဟုတ်ပါဗျာအဲအမျိုးသမီးဖြစ်တဲ့သူကလည်းဟာငါရဲ့အိမ်ထောင်ယောက်ျားလုပ်တဲ့သူဟာငါရဲ့ဒါပြောလို့ဆိုတော့လောကပဲအဲ့ဒီလောကရဲ့အခြေဆက်ဟာငါပါဇက်ထဲမှာလည်းရှိတယ်ငါလက်ထဲမှာလည်းရှိတယ်ငါမျက်နာပေါ်မှာလည်းရှိတယ်ဟုတ်တယ်လားနော်အဲ့ငါမျက်နာကိုငါလက်ကိုငါပါဇက်ကိုလောကကျေးဇူးတင်ပြီတဲ့အပြောပြုအနေဖြောက်ကိုဒါလုပ်မယ်လို့ဆိုတာကိုလုံးပါဒီလောကဖြစ်မှာမဟုတ်လားဟုတ်ကဲ့ကိုမလုံးရင်လောကမဖြစ်ဘူးเนาะမှန်ပါဗျာအဲ့ဒါဦးပြနိုင်ပြည့်လဲအဲအဲ့လိုပြောရပါဗျာเนาะအဲ့တော့ပြောမစင်တော့လူတွေဟာသူ့အခြေဆက်တွေသိရှိပါတယ်ဗျာเนาะမှန်ပါဗျာအဲကျွတ်တော့ကြောက်ပါနေသွားကြတဲ့လူတွေရှိတယ်ဗျာเนาะမှန်ပါဗျာအဲကျွတ်တော့ဝေးဆိုင်ရပါသူရဲ့ဒီအဲ့ဒါကဒီကုန်းတာလေအဲဦးမြောက်ဟောသူလည်းပဲအချိန်ဆက်ကမမိဘူးဗျာတော့အဲဦးမြောက်ရေးလို့ဟောဒီမျက်တည်လုံးဆက်ပါဦးမြောက်နဲ့တော်တယ်သူ့ကိုအเจ้าကနေပြီးတော့ငှားထားတဲ့လူဖြစ်လို့မဟုတ်အဲသူ့ကိုအစီကံဖြစ်နေခိုင်းတယ်ဆိုတာလို့သူကထင်မြတ်နေဗျာတော့ဒီတော့ရိုးကြီးကတော့ဒီလိုမထည့်နဲ့ဗျာပေါ့အဲဒီတော့ရိုးတဲ့ထဲတဲ့ဟာကဒီလိုပိုက်ထဲကလာတဲ့ရေထဲကပါတယ်တော်တယ်ဟောသူကလည်းအဲ့ဒါမခံနိုင်ပြားဘူးဗျာတော့ကျဲတယ်လို့ဆိုရင်အချိန်ဆက်ကမမိဘူးလို့ပြောကြလို့တော့မမိတော့လဲတော့သုံးပြီးတော့သူပြန်သွားတော့တာပေါ့နော်ဒီတော့ကြဘသူရောက်လာလို့ဆိုတော့ဘယ်တင်းရောက်လာတာပေါ့နော်မကြည့်တယ်ဟမ်ကိုလတ်အဲကိုလတ်လည်းပဲမမိဘူးပေါ့ဗျာနော်အဲသူလည်းသူထင်တာလို့နေနောက်တယောက်ကဘယ်လိုလဲဖုတ်ခက်အဲကိုဖုတ်ခက်ကြတော့ဘိုးခက်သွားတယ်လို့ပြောကြတော့လာနော်လုံးဝဒီခါနဲ့အဲကျုပ်ကတော့အဲသူများထင်မစားရဲ့သူလည်းထင်မစားသိချင်တယ်ပေါ့နော်ဟုတ်လို့ဆိုတော့သူကကြောက်ခံမဟုတ်လားအဲကြောက်ခံလို့တဲ့သူကနေပြီးတော့အတူတူတစ်ဖက်သားရဲ့နဲ့ပဲတခါတဲ့အဲပဲဟင်းလေးအသွားယူလိုက်လို့ရတယ်အဲအသရှိရပေါ့နော်အဲပဲထမင်းလေးသွားယူလို့ရတယ်သွားမယူသွားမယူနေတော့အသရှိရပေါ့နော်တကယ်တော့အဲ့လိုမျိုးလို့အတူတူသားပါပေါ့နော်တော့ဘို့ရဲ့အဲသူကြတော့တမျိုးကြိုက်တဲ့ဟာကိုသားနေတာသူများကြတော့ခါရလူကြိုက်တယ်လို့ကြွေးတာနဲ့ဟောသူတို့ရှင်လည်းမကောင်းဘူးမဟုတ်လားအဲအတူတူသားပါပေါ့နော်အဲ့လိုလည်းစားဦးရတူလည်းဘယ်တော့မှမစားဘူးသူတယောက်တည်းစားတာပဲသူများတဲ့အတူတူစားရင်တော့ပုံပြီးတော့တနေရမှာသွားစားတာပဲသူကအခုဟုတ်ကဲ့ပါဘယ်သူများတွေလုံးလုံးနေလဲသူကသူအိတ်နေတာပဲတယောက်တည်းဟုတ်တော့သူလေအိတ်နေဆိုအခန်းထဲအိတ်ရင်လည်းကောင်းတာပေါ့အခန်းလည်းမဟုတ်ဘူးပြန်သူဟာပြည်ကြီးထဲမှာကတော့ဟာနေနေလိုက်တာလို့ဆိုတာမျိုးကြီးပေါ့ဗျာတော့အဲအဲ့ဒါတော့အတော့ကိုအချိန်ဆက်မမိတဲ့အနေထားတွေလို့ပြောကြသေးပါဗျာတော့လူပါအဲ့လောက်ထိအောင်တော့မှလူစီကံကလနာဖြစ်တယ်လူအခြေဆက်ဖြစ်တယ်ဒီကံနဲ့ဆက်လျင်းလို့မတိကြတာတော့ဒါရင်းကလူနေလို့ခဲ့ရတော့တင်ပါဗျာအဲသူတို့လည်းပဲတလုံးမှအတိကြခံခဲ့ရပါမှာမဟုတ်တာပေါ့လားတင်ပါအဲ့လိုဆိုတော့ကြကိုထင်းသလိုနေတယ်ကိုကြိုက်သလိုလုပ်တယ်အဲဒီလိုမျိုးမဟုတ်လားဗျာတင်ပါအဲ့လိုမျိုးဆိုတဲ့အခါကျတော့ဘယ်သူနဲ့ဘယ်သူကပေါ့ပြီရလားပေါ့ပြီနေအောင်ငါဘယ်လိုနေရမှာတော့တည်ဦးရတော့တင်ပါအဲ့တော့သူထင်းသလိုနေတဲ့ခါကျဆော်ဝဲရလည်းပဲသူထင်းသလိုပဲဝင်နေမှာပေါ့လားတင်ပါဗျာသူထင်းသလိုဝင်နေတယ်ဆော်ဝဲရှိနေတော့လည်းနောက်လုတဲ့အပိုးတီကြတော့လည်းသူထင်းသလိုပဲလုတော့မှာပေါ့လားဟုတ်ကဲ့ဗျာသူထင်းသလိုလုပြီဆိုရင်တောကပရိဒေဝတွေလည်းမဖြစ်နိုင်ဘူးလားဗျာဖြစ်နိုင်ပါလေဟုတ်ပြင်ပါပဲဗျာအဲ့လိုဆိုတော့လည်းဟိုလူနဲ့မျက်နှာမရဒီလူနဲ့မျက်နှာမရနဲ့ဆိုတဲ့ခါကျတော့နေရတာကြီးပြင်းစရာကြီးပါဆိုတာမျိုးကြီးနဲ့ဖြစ်ပြီးသားလားပြန်မတော့မယ်ဆိုတော့ပြန်သွားရောလို့ဒီလိုပြောရမှာပေါ့နော်ဟုတ်ကဲ့မပြောနိုင်ဘူးလို့ဒီလိုဆိုတာပေါ့တော့ပြန်ပါဗျာအဲအဲ့လိုမျိုးလို့မဖြစ်ရလေအောင်ကိုနဲ့ဆက်ဆက်ရတဲ့လူတွေပေါ့ပါလူတိုင်းလူတိုင်းဟာလူချင်းလူရဲ့ဒါအခြေဆက်ရှိရှိလေးတယ်ဒါဖြစ်ကြပါလို့ဆိုတာပေါ့ဗျာတော့အဲ့လိုအခြေဆက်တိတိကျကျမိပြီးရှိနေရင်တော့ကဆိုတာလုံးဝဖြစ်
ပရိသေဝလို့ဆိုရဲအဘူကြီးတောက်လောက်တာဆိုတော့လုံးဝမရှိဘူးဒုက္ခဆိုတဲ့ဟာကြတော့လဲဘယ်လိုလုပ်ဒုက္ခရောက်မှာလဲနော်အကုန်လုံးနဲ့အတူတူနေရတာပျော်တောင်ပျော်သေးလို့ဒီလိုပြောရပါပေါ့နော်ဒေါမနတလို့ဆိုရဲစိတ်ပြည့်ရတဲ့ဟာဒီစိတ်ထိုးရတဲ့ဟာတွေကဘယ်လိုလုပ်လာမှာလဲနော်မလာတော့ဘူးဥပါယတလို့ဆိုရဲတခါလေမိတမ်းပြီးတာနားလဲနော်အာဘယ်တော့ဟိုလွန်လိုက်တာတဲ့ဟုတ်လားလုပ်လို့ရပါလားကွာမရတော့ဘူးအဲ့တော့ပြောပါစေတော့တကယ်ကိုကိုဒါအသားထဲဖြစ်ပြီးတော့နေနေတာဟာခြေဆက်မိနေတာပဲပေါ့ခင်ဗျာဒါပြောပါစေတော့အကောင်းလို့ဖြစ်တဲ့အရိဘက်ကအရိယသစ္စာနေပြီးတော့ဖြစ်တဲ့အကျိုးပဲပေါ့လားတကယ်လို့ဘက်ကအရိယသစ္စာရဲ့ဆန့်ကျင်ပဲဖြစ်တဲ့ဒုက္ခအရိယသစ္စာရဲ့ဟောရပေါ့လေသမုဒယအရိယသစ္စာဖြစ်တဲ့ဘက်ကနေဖြစ်ခဲ့ရယ်ဟုတ်ဘူးနော်အဲသဘုဒ္ဓရာရိယသစ္စာဖြစ်တဲ့မိစ္ဆာမဂ်ကနေဖြစ်ခဲ့ရဲ့ဟောအဲ့ဒီလူကတော့ဒုက္ခတွေပဲရောက်မှာပေါ့လားဟိုကနေအချိုးမကျဒီကနေအချိုးမပြေဖြစ်မှာပဲတော့ဆင်ပါဗျာအဲအဲ့လိုဆိုတော့ကျွတ်တော့အဲ့ဒီအတိတွေကိုတိတိပြီးတကလားကိုကိုကိုတကယ်ကိုကိုအချိုးချိတ်ညီးပြီးတော့ကိုတင်းနေအောင်ပြီးအောင်လုံနိုင်ကြပါစေလို့ဒီလိုပြောရမှာပေါ့နော်လုံနိုင်ဖို့အတွက်အထောက်အကူပြုပါစေပေါ့ခုပြောဆိုတဲ့စကားတွေပေါ့နော်ဆင်ပါဗျာအဲစကားတွေရှင်းနေတဲ့အတွက်အဲ့ဒီလူရဲ့ point ဟိုမမီဘူးလို့ဆိုတော့ထပ်ထပ်စဉ်းစားပြီးတော့ဒါပြီးအောင်ခါကြပါတော့ဆင်ပါဗျာကဲဒါလေးနဲ့ပဲပတ်သက်နိုင်ကြတယ်ဆိုရင်တော့ကျေလို့ဒါလေးကော်ပီနေကုန်ချုပ်ကြအောင်ဗျာအာ